surely burning. No lady, Jesus surely bound. Think you're dead, Tiri Monteba. Anedingo, a baby, the she. So, take it up, music, my wing at a face a dog, the duty mobile. Think a baby, get the other she. Getting she, yes, you be see again, I need a she, I go back, get things about it. Lovabu, but a kuma, baby, come down, I never go up, pitching the devil. Something get out of me. Got my ring and face a dog into the hobabu. Into the baby, get the outdoor sheet. Getting shade, yes, you be a bed, my little sheet. I'll go back. Thing goes about it. Lo agu, but kuma fiti come down never. I never go happy to the pepper. Then where you go and judging the pepper. Just see you go clutching the pepper. Surely burning. No lady, Jesus surely bound. Think you're dead, Tiri Monteba. Anedingo, a baby, the she. So, take it up, music, my wing. Face a dog, the duty mobile. Think a baby, get the other she. Getting she, yes, you be see again, I need a she. I go back, get things about it. Lovabu, but a kuma, baby, come down. Go up pitching the devil. Something get out of me. Got my ring and face a dog into the hobabu. Into the baby, get the outdoor sheet. Getting shade, yes, you be a bed, my little sheet. I'll go back to the thing goes about it. Lo agu, but kuma fiti come down never. I never go happy to the pepper. Then where you go and judging the pepper. Just see you go clutching the pepper.
surely burning. No lily chases surely bound. Think you'll take TD Monteba. I let go, I be made out of she. So take it out of me. Music, my ring at a face a dog, they do the mobile. Think a baby, get the out of she. Get in she, you be a free again, my little she. I'll go back to get things about it. Lovabu, what a cool my baby, come a young ever. I never go up pitching the devil. Something get out of me. My ring it face a dog into the hobabu. Into the baby get the outdoor sheet. Getting shade, yes, you be a bed, my little sheet. I'll go by to get things about it. Lovabu, but Kuma baby, come a young ever. I never go up pitching the pepper. Then where you go, then judging the pepper. She do go quilting the pepper. Surely burning. No lily chases surely bound. Think you'll take TD Monteba. I let go, I be made out of she. So take it out of me. Music, my ring at a face a dog, they do the mobile. Think a baby, get the out of she. Get in she, yes, you be a free again, my little she. I'll go back to get things about it. Lovabu, what a cool my baby, come a young ever. I never go up pitching the devil. Something get out of me. My ring it face a dog into
အားလုံးပဲမင်္ဂလာပါဖျားခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့ဖျားခင်ပို့ဆောင်တဲ့နေ့တနေ့တာဆုံးသက်ဖို့အတွက်နှုတ်ကပတ်တော်နဲ့နော်ကိုယ်ဝဲချီးမွမ်းခြင်းနဲ့ပြန်ပြီးတော့တိုးဝင်ချစ်ကပ်ခြင်းဖြစ်ပါတယ်နော်ဖျားခင်ကိုယ်ဝဲခြင်းနဲ့နှုတ်ကပတ်တော်ခံယူခြင်းနဲ့ဆုတောင်းဆက်ကပ်အနံ့ခြင်းဟာဘာသက်တာတွေအရေးကြီးဆုံးရင်တော့အရာတကယ်ကိုနော်မဖြစ်မနေပြုအပ်တော်ဖို့ဖြစ်တယ်ဆိုတော့နားလည်ရတော့နော်အဲ့တော့ယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ဖြစ်တယ်တဲ့ကြားနာခြင်းဒီလည်းဘုရားသခင်စကားတော်အဖြစ်ဖြစ်တယ်ဆိုတော့ကြောက်ကြားနေရတဲ့အရာတွေမြင်နေရတဲ့အရာတွေပုံမှာလူဟာစိတ်ခံစားချက်ကအဲ့ပုံမှာလိုက်ပြီးလှုပ်ရှားမှုရှိတာပေါ့နော်ဒီလောကအရာတွေလောကအကြောင်းအရာတွေပေါ့နော်ဒါမှဒါတကယ်ပေါ့အမှန်တရားပဲပေါ့လေဖြစ်နေတာဒါမြင်ရကြတဲ့ခါကျလဲကြောက်တယ်စိုးရိမ်နေပူပန်နေနော်စိတ်ပြက်မိတာပေါ့ဒါတွေရှိတာပေါ့ဒါပေမဲ့အချိန်မှာဖျားစကားကိုနော်ကြားတဲ့အခါစိတ်ထဲမှာယုံကြည်ခြင်းဖြစ်တယ်နောက်ဒီယုံကြည်ဖြစ်တဲ့အခါမှာယုံကြည်နောက်မှာခွန်အားတို့ညီသက်ခြင်းတို့စိတ်သက်သာရတာတို့နော်ဒါတွေကျိုးကျေးဇူးတွေရှိပါတယ်အယုတ်ပိုင်းဆိုင်ရာအပြည့်လို့သလိုနော်စိတ်သက်ပိုင်းဆိုင်ရာလည်းလိုတာပေါ့ရုပ်ပိုင်းပဲမတောင့်ခံနိုင်ဘူးစိတ်ပိုင်းဆိုင်ရာလည်းနော်လောကစကားနဲ့ပြောနေစိတ်သက်ခွန်အားစိတ်သက်မြင့်တက်ဖို့လိုတာပေါ့စိတ်သက်မကြောက်ဘူးရေးကြည့်ရကျော်ခရီးအနေနဲ့ပြောတဲ့အခါကျဝိညာဉ်ခွန်အားတတ္တရတစ်ဆင့်ကြတော့ဒါဝိညာဉ်ခွန်အားအတွင်းလူနော်ခွန်အားနဲ့ပြီမြင်းမြန်ခိုင်ခံမှုအရေးကြီးတယ်ဒါနှုတ်ကပတ်တော်ဘုရားစကားတော်ပေါ်မှာစင်ကြယ်အောင်မေ့တတ်တော့ပြည့်စင်တဲ့အခါရှိလာမယ့်နာဂတ်ကိုဒါရင်ဆိုင်ဖို့အစဉ်သင့်ဖြစ်တာနော်အဲ့တော့ဒီနေ့ကျွန်တော်တို့ကတော့ဘာအကြောင်းနော်အတူတူပြောကြမလဲဆိုတော့ဘောတတာစိန်ခေါ်ခြင်းစိန်ခေါ်ပွဲပဲ life is challenge life is challenge ဒီရှိလူသားမျိုးတွေဒီစကလေးကရှိကြတဲ့ကဘာဦးခေတ်ကပြောမလားကြောက်ခေတ်သံခေတ်ကြေးခေတ်နော်တစ်ခေတ်ဖြတ်တန်းနေရတော့စိုက်ပျိုးမွေးမြူခေတ်ကနေစက်မှုလျာခေတ်အဲ့ဒါလည်းလျှက်စစ်တွေတီထွင်သုံးဆွဲနောက်တော့နိပညာခေတ်ပေါ့နောက်ဆိုအနုမြူခေတ်ရောက်လာဆိုလူသားမျိုးတွေတစ်ခုလုံးတဘာဝဘေးအန္တရာယ်နဲ့နော်ငတ်မှုခေါင်းပါခြင်းတို့စစ်မဲ့ဖြစ်ပွားခြင်းတို့ရာသီဥတုရဲ့ပူလောင်မှုတန်အေးမြမှုတန်ပေါ့ဒါတွေကိုစိန်ခေါ်မှုတွေပင်လေသမုဒ္ဒရာကြီးအာကာသရဲ့ဝေးလံမြတ်မာမှုတွေသမုဒ္ဒရာကြီးကျေပြောမှုတွေပင်လေလိုင်းလုံးတွေဒီစိန်ခေါ်မှုတွေလူတွေကရင်ဆိုင်ပြီးတော့ကြံ့ကြံ့ခိုင်တွန်းလှန်ပြီးတော့မာလေသက်ရှင်ယက်တည်လာခဲ့ကြတော့အဲ့တော့ဒါပြန်ကြည့်တယ်ကိုတော့ challenge ပဲကျွန်တော်ဘိုးဘီတွေသာရှုံးနေခဲ့မယ်ဆိုရင်ဒီနေ့ကျွန်တော်လည်းရှိတော့မှာမဟုတ်တော့နော်သူတို့သာစင်ခေါ်မှုကိုမတုံ့ပြန်မရင်ဆိုင်ခဲ့ဘူးမအောင်မြင်မကြော်လွှားနိုင်ဘူးဆိုရင်ဒီနေ့ကျွန်တော်ဘာဖြစ်နေမလဲပေါ့နော်စဉ်းစားကြည့်အဲ့တော့ဒါလည်းဒီနေ့လည်းကျွန်တော်က
ပြင်းထန်တဲ့စိန်ခေါ်မှုတွေအများကြီးပဲမျိုးပဲကျမကြီးနဲ့ဆန်တဲ့စိန်ခေါ်မှုတွေစာဝတ်နေနဲ့စီးပွားရေးနဲ့ဆန်တဲ့စိန်ခေါ်မှုတွေအလောက်ကိုင်းနဲ့ဆန်တဲ့စိန်ခေါ်မှုတွေလူမှုရေးနဲ့ပတ်သက်တာဘာသာရေးနဲ့ပတ်သက်တာနိုင်ငံရေးနဲ့ပတ်သက်တာစိန်ခေါ်မှုတွေမလျော့သွားဘူးပူများလာရောသွားတဲ့အကြောင်းလည်းမရှိပါဘူးအခုကတော့ကျွန်တော်စိန်ခေါ်မှုက COVID-19 ပေါ့နော်ကျွန်တော်ဒါနဲ့ကျွန်တော်ရင်ဆိုင်နေရဒီကမှကျွန်တော်ဘာသွားတရိယာလဲဆိုတော့ကျောင်းသားတွေမှာဓမ္မရဆိုပရမစာခန်းကြီး19မှာနော်ဓမ္မရဆိုပရမစာခန်းကြီး19တစ်ခါလုံးပါအဲ့ဒီချိန်မှာဣသရေလလူမျိုးတွေရန်သူတော်ဖြစ်တဲ့ဖိလိတိလူတွေနဲ့အမြဲတမ်းတော့စစ်မကဖြစ်ပွားနေတာပဲယောရှုဥဆောင်ပြီးခန္ဓာပြည်တော့ဝင်လာကြတဲ့ကကြားသူကြီးမတ်စာခေကလေးကသူတို့အမြဲတမ်း fighting ပဲအမြဲတမ်း fighting ပဲနော်အဲ့ဝင်ခန္ဓာပြည်ဝင်ရောက်လာကြတဲ့ကဒေသခံတွေကတွန်းလှန်မှုနဲ့ဒီစစ်မဲ့ပြုခြင်းကိုသူတို့တောက်လျှောက်နော်တွေ့ကြရနော်နောက်တော့လည်းသူတို့ကြောင့်နေကျွန်တော်တို့ပြောကြတော့နော်လောစီတော့ဒါဒီဟာလေးအရင်ပြောကြတာအဲ့တော့သူတို့ဒီပတ်လေးရန်သူတွေကြီးပဲအခုလည်းဣသရေလကအဲ့ပုံစံပဲအခုလည်းဣသရေလပတ်လေးဟာဒီအာရောနိုင်ငံတွေပတ်လေးကြားထဲမှာသူကစိန်ခေါ်မှုဣသရေလစိန်ခေါ်မှုကလေဟိုးရှေးကြရမို့အခုတည်းပဲတောက်လျှောက်စိန်ခေါ်မှုကမပြီးသေးဘူးနော်အဲ့လိုတွေ့ရအဲ့တော့ပတ်လည်မှာလားဒီအာနကလူတို့ခန္ဓာလူတို့နော်အဲ့လူမျိုးကြီး9မျိုးကဒါယောရှုတို့ဝင်လာတဲ့ယေရီခေါမြို့နယ်ပါလက်စတိုင်းမှာရှိတာပဲလူမျိုးကြီး9မျိုးနော်ဒါသူတို့ရှိထားပြီးသားသူတို့နဲ့မြင်းရင်ဆိုင်နေရအဲ့တော့ကျွန်တော်တို့တီးရမောဘာတို့အာမောရီတို့အာမလက်တို့ယေဘူးဒီတို့နော်ပြီးတော့ဒီကျွန်တော်ဖိလိတီတို့ဒါကျွန်တော်မြဲဓမ္မဟောင်းဖိုင်အဲ့ဒါတွေတွေ့နေရတာနော်အဲ့တော့ဖိလိတီကတော့ပုံပြီးအနိကဖြစ်တာပုံများတာနော် sorry ချိန်မှာအချိန်ကာရဣသရေလမျိုးတွေမှာပထမဆုံးရှင်ပြီးရှောလူအုပ်စိုးတဲ့အချိန်ပေါ့နော်တနည်းပြောရင်ဣသရေလမျိုးတွေရှင်ဘီရင်နဲ့ပါတဲ့ဖြစ်တာသိမကြဘူးပထမဆုံးမင်းဆက်ပေါ့ရှောလူကဘာအနွယ်လဲဆိုဗယံမင်းအနွယ်ဖြစ်တယ်ကျွန်တော်သိတယ်ဣသရေလလူမျိုးမှာ12နွယ်အကျမ်းပြင်း12နွယ်သိတယ်ဒါပေမဲ့တကယ်တမ်းကျအသေးစိတ်ပြောတော့73နွယ်လို့ပြောရအောင်ဘာလို့ယောသနုညာ12နွယ်နုညာယောသနံပါတ်7နေရာမှာယောသရဲ့တာမနာရှင်နဲ့အေဖရိမ်နှစ်ယောက်ဝင်နေဖခင်ယာကုပ်ကြီးကယောသကိုဖယ်လိုက်ပြီးသူသားနှစ်ယောက်မနာရှင်အေဖရိမ်ကိုမြေးကိုသူကတားနေရပါထားလိုက်တော့73နွယ်ဖြစ်သွားဒါလည်းဘုရားသခင်ကြံစီပါနောက်တော့သူအီဂျစ်ဘတ်ထွက်တဲ့အခါကျတော့လေဝိကတဲတော်မှုနဲ့ဘယ်လောက်ရမယ်ကျစစ်တိုက်12နွယ်အပြည့်ပြန်ကြံတာပေါ့နော်အဲ့တော့သူတို့ဒါကျွန်တော်တို့ထွဲ့မဲ့ချန်တိုးလေးရဲ့ကျမ်းမှာဖတ်ကြည့်သူစကန်ချတဲ့အခါမှာအလယ်မှာတဲတော်ရှိတယ်လေဝိအနွယ်တွေကအလယ်မှာနေရတဲတော်ပတ်လည်မှာနေအရှိနောက်တောင်များ3နွယ်စီ12နွယ်အပြည့်ကျန်တာနော်အသေးစိတ်ပြောကြီးဆိုရင်တော့73နွယ်လို့ပြောတာဒါပေမဲ့အကြမ်းမြင့်တော့လူက12နွယ်လို့ပဲနားလိုက်တာအဲ့တော့ဗင်ယမင်ဆိုတာအငယ်ဆုံးယောသရဲ့အောက်ကနော်အဲ့တော့ယောသနဲ့ဗင်ယမင်ကတော့ယာကုပ်ရဲ့တာတကယ်သူချစ်တဲ့
Yakila ya Yotane Payami. Janedi Akuri Sayagaro Druaro. No, so Yakila Mali Ane through a Jomani on it. Aromoli out Pietro. To Nivania Pesemu Pinta through Jomari Palabiroma. Yaku was in lay out Pietro Vida. Tassini of the media on it. Ellery Pietro. Dami Yakuga to Soida to Yakila Gubelugena, Yakila Gube to Cheda Pure Damele. I look Pietro, no? Yotane Bayami Surada Yakila Ganila Yakugaro Piroda, now by my ya Yakila so a Kalimuina Lia Kapuya Pitru Chumari Papala now my yaro Yakila Yara by no my yara by Suro Cha tied to Puchit or Shida Tanagure Yoda Gadua Yenada be the volley, Chipu, Akuri, Sayoe, Manalura, Leda Kangiana, that talk about Jama Chi Daddy Tuyana. So, again, one Bayami. Sholu got Bayami and no is wrong. Suddenly, never join. Again, Zongani, Shimi, as you don't pit. Piadaka to Bible Chimia, the Queen you be. Arichema, not so the other G, Lepit, Ybroi lepit. Ybroi not so more. The other G, not so the other G. Then Ybroi down to a tanson, and Naro the other G. Yoshu and his sa, Yoshu. Yoshushima Moshia Saturday Yara Mono. Piadaki paid a console. Troshimi in a mo. Tamaidi Alimuri Usona. Or Shimulano Duaro. Padaio Nanga Yoduga Usona. Colo Peso, Tanjong Gayana. Or dash, not so dear to G. Peter Shimula. Let him, Eddie. Sholua Prazumbi Shomula and Gauss in a long baby baby. Be him sit down. Not just your Mayas of Pramazan Sapine, Jordi Johnny Tuya. I know Eddie a chain. No, Eddie Chim, the Pega, the Pilidilune, Sipita. I chim a Dawigale, Shibare. Lunge Bob, no? So Dawigaro Jonti Doro, Belly Muglia. Belly is on a Jura. Condi like Bethlehem, some belly is running Christmas. Crito Luzadi can move for me. De me near what be of Denia if you thought, probably me near, not of Denia. Belly, so that's your Kaliboria. No, belly muley so that your Dibida. Christmas the cinema, that Papia de Maswara. No. Same as I like on it, Ginuza like on money, the only pure. Area ye share ta take up. Now we got area in la. So, the gero, Piaget sing a sweater be down. So the Yisheta Dawiganito music alike, Crito Aria Lama. So Lanyo Yutabida, no? You do ya. The Marichimaro Dawigaro, Tujon Naliba, Dona Libo. No, Tujon Nali. So Richima, piddly lunacipient, no? The general can you suck on it? Again, Nima Ela Jainama Ela Jain Suniama Nepetagala sign her. No? Sign with Ra Matai Yichi G Chima. Oh?
Da angelian is sapai. A yamong choke down knit the twa, a yamin no gada muda, Golia, a mishido tu yedi. Piliti tatega trelai. 2 years a warrior, warriors a fighter, gladiator, situ and he no Jesus satari. Sit tight, chin it, at the moment young butte de to the junction. Sit tight, Sara, ain't the ball. Two of the blue bomb saw killing machine. Luther de set. Do not will order Abduma at the Chanamiana. What's all? Do ye, if you pamana? I was sit there, Kamadi. Layoi. No, Layoi. Got a diga to a comb timmy. I will kill a clone navy computer there. Tanana snipe and a way and the pier, Laujane a cow. Turn Jaramahu, Mio Meshida, Yare, Budumana Madiu. To Yabla Milo, a poor cool legion, Blaushi, the Chinaletta, Blaushi, the Bayamadiu. We are the Didas or the Lukana USA and Paladi body. Tetsaga Ijida. Changing boy, Nibina, Egua, Elu. I don't know. Lu, no Balahane, a Tuijo, ne, Tai Kai, Dapubi, Yijira. No, Layongi, Shima. So Kukana USA, Yatesin, make a save. Changing Muale, Yajira. So do what? A pepega, Balona. Shot on the trouser. Tajano, no, Pachire Kajaro. Changing a duria, Duranda, Kubi. No, Chole Satomi Lubio, Chole Kubi. Kubi Lubio. Kubi is with Tava. Kubi is Tamateo, Toro Longedo, Toro Mojia. Jorodi did a Yobadari. No Yobadari. American is so no that. Choppy out through Shijamo. No choppy. I was away general. Ala. Ashadanama choppy arrow. Nera. Machino she, damn it. Ne Pemageno. Ngavi Lilema, Ngavi Cholama, Ngavi Shillama. Ngavi Shillama so no daro trolly Yamon Pure, Ngavi Selema or Choppy to so no daro. A nezu tempo. No, general fight, I online and Sansuela. Choppy dilemma. Daro, 2 gate, yeah, mom, Dajamula Nangaga. We piang look yara, no? Tame Chinja got a Kua Bashi, so the general raw heavyweight boxer. Champion my die singer. Tongavi settlema quevishi. My day say choppy, my pew. Amele, Jonji Mune Slimia Mune do a power like gone a Kajaro. Tomamiao, knock off. 2 9 game, no. I know. Oh, Doro na you kere. Love the Martian in the Letula, Matantin and gave out of no. I mean, now by Jolly. I do take Yamon letter, animals a Yamon letter tare. No, so to be nature to Brumalu Mayaro. That Joro Eddie, the one Harry, who you might be Chilu Yara. Now, so Jolly changing with the power to die Yamon and letter she, no. Paluma. No, yeah, name letter to Reluano. Machine I know. Now, dignity that depend where you are. A UG data, no, MMA, Maletaria, Yamonuda, no, Kazana are valeta, EG, no. Hello, Gobi, so da. I would let she, we open an awning and that take to a yai mean. Generally, I Bruce Lee using Emma, so no Bruce Lee net, fight it the outdoor, so couldn't be so la.
basketball ဘာတယောက်ကိုသူရုပ်ရှင်နဲ့ထည့်ရိုက်တာတောင်းတော့ခုနပြီးရှိတယ်နော်ဟိုကိုးပြီဆိုအလ္လာဟ်ကျွန်တော်စဉ်းစားကြည့်တယ်ဟိုအရန်ကိုထူကဲလို့ခါကြည့်တယ်သူရဲ့အရက်မြစ်တာနဲ့သူကကိုကနာတောက်တင်းကြက်ခံဖို့လည်းပါလာရင်တော့ကိုးပြီဆိုတော့လူပလန်မဟုတ်ဘူးပေပေပါပါမဟုတ်ဖိုက်တာပါဆိုတော့သူ့ရဲ့အလားအလုံးထေပါလာတယ်ဆိုတော့အလ္လာဟ်တော့ကြောက်စရာကောင်းတဲ့ဖိုက်တာပဲဒီလိုမြင်ရဆိုတော့သူကနော်တခါနဲ့သူ့ရဲ့ equipment တွေပေါ့သူ့ကိုပြင်ဆင်ထားတာတွေကလည်းသူဒီခေါင်းပေါ်မှာကြီးဝါခမောက်လုံးကိုဆောင်းရင်အခွက်90အချိန်ရှိသောကြီးဝါချက်အင်းကြီးကိုကြီးဝါခြေစွပ်ကိုဆွတ်လက်ပခုံးကြားမှာကြီးဝါကီးတုံလက်နဲ့ကိုဆွဲလေရှိလှန်ယိုးကားရက်ကန်းလေးနေအမြကြီးလှန်ကိုယ်တွေကတန်ချင်းနော်တန်6ပိတ်တာအချိန်ရှိသူရှိမှဒိုင်ဝါဆောင်သူကြောင့်လည်းသွားရည်ကျွန်တော်ကြည့်လိုက်တော့တကူလုံးကကြီးဝါတွေတန်တွေကြီးနဲ့ကောင်းနဲ့တန်ချက်ကတစည်းလာနေတယ်လို့အောင်းမိရတာသူ့လန်တစ်ချောင်းနဲ့6ပိတ်တာလောက်လီးရသူ့လန်တစ်ချောင်းပဲကျွန်တော်သွားမိုင်းတော့မှမထားလို့ရှိမှဘလို့မှဟိုတိုက်လို့ရမှာမဟုတ်ကစားလို့ရမှာမဟုတ်အဲ့လိုနော်ဆိုအဲ့လောက်ကြီးသူရန်သူကကြောက်စရာကောင်းပြီးတော့မှနော်ဟိုအဖက်ကပြည့်စုံတဲ့အနေထားလေးကိုကျွန်တော်ရင်တွေ့ရဒါကိုကျမ်းစာကဒါကိုရင်ဖော်ပြလိုက်ဒီဂိုလိယဆိုတဲ့ပုဂ္ဂိုလ်ရဲ့အရွယ်စားပမာဏသူပြင်ဆင်ထားတဲ့အကွယ်အပြည့်စုံတဲ့အရာကိုပြောတာနော်အဲ့တော့ तू ကနဖူးကနေ6ရောက်ထိကဒီကုလုံးကအပြည့်စုံပဲ6ရောက်မှလည်းဒါသံဖနတ်နဲ့ဒီကလည်းတန်ခမောက်နဲ့ဆိုတော့ဒီမှာလည်းတန်ပြားကြီးနေနေဆိုတော့နာတော့ခဲတိုက်ရမယ်ဆိုတော့ကျွန်တော်နားလေထားတာပေါ့နော်အဲ့တော့ तू ကလာပြီးတော့ကဲဟိုဘက်ဒီဘက်တိုက်ကြตีကြတာရှုပ်ပါတယ်ကြာပါတယ်လူတွေလည်းအများကြီးသေးတယ်တယောက်ချင်းတိုက်မယ်မင်းတို့ဘက်ကတယောက်ထွက်လာငါနဲ့လာတိုက်ပါအဲ့တော့မင်းတို့ချင်းခါငါတို့ရှုံငါတို့ပြန်မယ်နော်ဆိုတော့အဲ့သူပြောလည်းရှင်းပါတယ်လက်တွေ့လည်းကြာပါတယ်အချင်းကုန်တယ်အလကားအဝေးနဲ့လူအများကြီးတိုက်တာအများကြီးသိမယ်အဆုံးဖြတ်ပဲဆို challenge ပေါ့ challenge ဆိုပြီးတော့စိန်ခေါ်တာပေါ့ဆိုတော့ဣဒီလာလူမျိုးဘက်ကစဉ်းစားတာဒီလူကြီးကိုတိုက်ဖို့ဆိုတော့ဒါကဘယ်လိုမှအဆင်မပြေဘူးအဆင်ပြေနော်အဲ့တော့အငယ်17မှာပြောတယ်ဖိလိလိလူပြောသောထိုစကားကိုရှောလူနှင့်ဣသရေလလူအပေါင်းတို့သည်ကြားလျင်စိတ်ပြည့်ပြီးအလွန်ကြောက်ရွံ့ကြ၏နော်အဲ့ဒါကိုမြင်ရအဲ့ဒါကြားတဲ့အခါမှာကြောက်ပြီးတော့အရန်ကိုစိတ်ပြည့်ရတော့တာပဲနောက်ကျွန်တော်သိတယ်သူကမနေ့တစ်ခေါက်ညနေတစ်ခေါက်ထွက်လာပြီးကျိန်းမောင်းစိန်ခေါ်ပြီးတော့တော့ပြန်သွားတယ်ရပေါင်း40ရက်ကဘလော့တောင်ကြာသွားလေတလနဲ့10ရက်အထိကိုဣသရေလဘက်ကထွက်တိုက်မဲ့သူရဲကောင်းမပေါ်လာတလနဲ့10ရက်ရှိပြီသူစိန်ခေါ်တာမထွက်နိုင်နော်ဆိုတော့အဲ့တော့နော်ဟိုတည့်နေ့လည်းမဟုတ်လေနော်ဆိုလာတဲ့ချီပြီးသွားတော့ဒါကြီးကဟိုအရှက်ကွဲတာနော်ဆိုအရှက်ကွဲတော့ရှောလူလည်းစိတ်ညစ်ရှောလူမင်းလည်းစိတ်ညစ်သူ့လူတွေလည်းဘာလို့မှမသိထွက်ပါလားဆိုတော့ထွက်ရင်လည်းရှုံးမှသိကြထွက်လည်းသိမှာပဲဆိုတော့ဘယ်သူမှလည်းမထွက်ကြဘူးနော်အဲ့တော့ဒီကနေ့အငယ်17ဆိုတဲ့စကားလေးကိုကျွန်တော်သဘောကျတာကဖိလိလိပြောသောထိုစကားကိုရှောလူနှင့်ဣသရေလလူပေါင်းတို့သည်ကြားနေစိတ်ပြည့်ပြီးအလွန်ကြောက်ကြ၏
ဒီစိန်ခေါ်မှုကြီးတစ်ခုရှိနေဒီအခက်အခဲကြီးဒီပြဿနာကြီးရှိနေတဲ့အခါကျသူတို့ကြောက်တယ်ပြီးရင်စိတ်ပြတ်တယ်နော်အဲ့တော့ဒီနေ့လဲကျွန်တော်တို့နော် COVID-19 ဆိုတဲ့ယောဂ virus ယောဂနဲ့နောက်ဆက်တွဲပါလာတဲ့စီးပွားရေးလူမှုရေးနော်ထိခိုက်တဲ့အရာဆိုအဲ့ဒီဟာစိန်ခေါ်မှုနဲ့ဒီနေ့လူသားမျိုးနွယ်တစ်ခုလုံးကရင်ဆိုင်နေရတာလူသားမျိုးနွယ်တစ်ခုလုံးလို့ပြောလို့ဘာလို့တကမ္ဘာလုံးဖြစ်တာ pandemic ဆိုတကမ္ဘာလုံးတိုင်းတာနဲ့ဒါရင်ဆိုင်နေရတယ်ဆိုတော့ဒါကြီးကိုမြင်နေရတယ်ကြားနေရတဲ့အခါကျတော့အရင်ကြောက်တယ်ပြီးရင်စိတ်ပြတ်ဖို့ဖြစ်စိတ်ပြတ်ချာဒါအခုဆိုရင်ဒါစိတ်မပြတ်တဲ့လူတယောက်မှမရှိဘူးမကြောက်တဲ့လူတယောက်မှမရှိဘူးချို့မကြောက်ဘူးဆိုတာလဲဒီယောဂကုသမှုနဲ့နောက်ဆက်တွဲဆိုးရတော့မသိလို့လားနားမလည်လို့လားကိုတယောက်တည်းဖြည့်လို့မရဘူးကိုတယောက်တည်းဖြည့်ရင်နောက်ဆက်တွဲတွေအများကြီးပါလာမယ့်အရာကြီးကပြီးရင်ဒါကိုယ့်ယူကာယဖြစ်မဲ့ကိစ္စဟောဆိုတော့ရမ်းကြောက်ဖို့ကောင်းပါလားအဲ့ဒါနဲ့သူစိတ်ပြတ်ဖို့လည်းရမ်းကောင်းပါလေနော်ဆိုတော့အဲ့ခါကျတော့ဒါရအိုးကြောက်စရာကြီးစိတ်ပြတ်စရာကြီးနော်ဆိုတော့အဲ့ပုံစံမျိုးပေါ့နော်ဆိုတော့အခုဒီနေထားတွေ့ရတော့နော်ဆိုတော့ဣသရေလလူမျိုးတွေနဲ့ရှောလူဘီရင်နဲ့ဣသရေလလူမျိုးတွေအားလုံးကလည်းဒါကြီးရင်ဆိုင်ပြီးတော့ဘာလို့မှမသိကြောက်စိတ်ဖြက်ပြီးကြောက်ပြီးတော့ရှက်တွေကွဲပြီးတော့နော်အဲ့လိုဖြစ်တာနော်ဆိုအဲ့ချိန်ကျတော့ဒါဝိရောက်လာဒါဝိရဲ့အခန်းကဏ္ဍပါလာတော့နော်အဲ့ကမှကျွန်တော်တို့ဒီဒါဝိမှာအကို9ယောက်ရှိတယ်ဒါဝိဖခင်ယေရှဲမှာသား8ယောက်ရှိတယ်ဆိုတော့ဒါဝိကထွေးပေါ့အငယ်ဆုံးနော်ပုံမှာ9ယောက်ရှိ9ယောက်မှာသားအကြီးဆုံး3ယောက်ကရှောလူစစ်တပ်ထဲမှာလိုက်တယ်လိုက်ရတယ်ဘာလို့ဆိုတော့စစ်တိုက်မယ်ဆိုတဲ့အခါမှာမိသားစုတွေမှာသားရှိတဲ့သူတွေနေတော့တိတ်တယောက်တော့ထည့်ပေးရတယ်ဒါသူတို့စင့်ခေါ်ဆိုယေရှဲသာသား8ယောက်အောင်ဆိုတော့အချိုးကြဆိုတော့3ယောက်လောက်လိုက်ရမယ်2ယောက်ရှိတော့1ယောက်ပေါ့အဲသူက8ယောက်အောင်ဆိုတော့သူက3ယောက်တို့ရခိုင်တော့လိုက်ရတော့နော်ဆိုတော့ဒါချိုးလဲ voluntarily ဒါတော့တိုင်းပြည်ရေးဖြစ်တယ်ဆိုတော့လိုက်ရမှာပဲဆိုပြီးလိုက်တာပေါ့နော်အဲတော့ဒါဝိအကူ3ယောက်ကတော့ရှောလူနဲ့တတ်ထဲမှာသူတို့ရှိတယ်ဆိုတော့သူ့အကူတွေကအဲ့ထက်မှာပါတယ်ဒါတွေ့ရနော်အဲ့တော့ तू က तू ဟာလားသူ့ကြောင်းနေတယ်သူ့လောက်ကသူ့ကြောင်းတော်တယ်မှာသူ့ကြောင်းအဲ့ဖခင်ပြီးတော့ခေါ်ပြီးတော့အကူတွေနေထိုင်ကောင်းလာတော့ကြည့်စားနဲ့ရိတ်ခါတွေကိုယူသွားသူတို့နေထိုင်ကောင်းလာခြေနေလေးသွားကြည့်ပြီးသူတို့စီကတက်တည်လေးယူခဲ့တဲ့သူတို့နေထိုင်ကောင်းကြောင်းပေါ့နော်ကျန်းကျန်းမာမာရှိရလားပေါ့အသက်ရှင်သေးရလားပေါ့ဆိုရဲဆိုတော့ဒါဝိကလည်းဖိခိုင်းတော့သွားစစ်မြေပြုံသွားတာဆိုစားနဲ့ရိတ်ခါလေးယူလာပြီးတော့နော်အဲ့နေရောက်တဲ့ခါကျတော့တောင်းရှိတဲ့သူသွားအလိုက်တာဒါသူ့ကိုယ်ကြီးစားနဲ့ရိတ်ခါအပြီးတော့သူကဒီအဲ့စစ်ခင်းချင်းတဲ့နေရာနောက်သူရောက်သွားမှာပေါ့ရောက်သွားတော့ဟိုကကိုလေးကထွက်လာပြီးစိန်ခေါ်တာနဲ့သွားတူးတော့သူကလည်းကြည့်နေလိုက်တာနောက်ဘက်ကထွက်လာပြီးပြောဆိုကျိန်းမောင်းစိန်ခေါ်တဲ့အခါကျတော့ဣသရေလလူမျိုးတွေဣသရေလဘူချီမကောက်သွားကောင်းကင်ဘူချီရှင်ဘုရားသခင်ဟောပါကဲ့ရဲ့ဘုရားသခင်ဟောပါစော်ကားတာဘုရားသခင်ဟောပါပြစ်တင်တဲ့ပုံစံမျိုးတွေပါတဲ့ခါကျဒါဝိဒ်ကကြားတာမဟုတ်ဆိုတော့ရမဟုတ်သေးဘူးဒါရက်ဒီလိုတော့မရတခုတော့တုံ့ပြန်တခုလုံးမှရမယ်နော်ဆိုတာနဲ့ तू က
ချက်ချင်းသူကပြောတာဒီဥစ္စာဘယ်လိုလဲခင်ဗျားတို့မထွက်တိုက်ကြဘူးလားဒီလိုပဲကြည်နေပါလားဒါကြီးอ่ะမှာကျွန်တော်ဣတိလလူမျိုးဣတိလဘူချီကိုမကောက်ဘူးဖျားကောင်းကင်ဘူချီရှင်ဖျားသခင်ကိုစော်ကားနေတာမဟုတ်ဘူးဒီတခုတော့လောက်ရမယ်လေဆိုသူကပြောမှာချက်တိတ်ဟာဘယ်သူမှသိတာဗောမင်းပြောတာဒါပေမဲ့ငါတို့မလုပ်ရဘူးလေမရဘူးတွားရင်တရားပေါက်တာရှုံးပါမယ်မလုပ်နိုင်ဘူးနော်ဆိုတော့လည်းတေချောင်လိုက်မီးတော့တရင်ကဘယ်လောက်ထိရလဲဆိုတော့ကဲတိုက်လို့တိုက်ရင်နိုင်ရင်လေရှင်မင်းကသူ့သမီးတော်နဲ့တော့ပေးစားမယ်ရှင်မင်းသမက်ဖြစ်မှာဆိုအဲ့လောက်ထိဒါသူပြောနေကြဆိုဒီတရင်နေကြတော့ तू ကတကယ်တော့ तू ကဒါကိုစိတ်ဝင်စားတာမဟုတ်ပါဒီဘင်းသမီးနဲ့ရမယ်လို့ဘင်းသမက်ဖြစ်ရမှာတို့ဘာတို့နောက်တစ်ချိန်မှာဘာညာ तू ကဒါမဟုတ် तू ဒီခွင့်တော့ तू ကဒီကိစ္စကိုတခုလောက်အောင်မယ်ဒါ तू ဖြစ်တာဒါပေမဲ့ तू လိုက်မေးတော့လူတွေကတမျိုးသူထင်နေမြင်တာပေါ့အဲ့ဒီမှာ तू အကို3ယောက်ကပါအဲ့လိုဖြစ်တာစိတ်ဆိုးတာ तू ဘာလို့ဝင်ရှုပ်တာလဲပေါ့ခလေးကခလေးနေရာမှာနေပေါ့နော်ဆိုတော့ဒါခါဒီအကိုရီးယားဟိုညီတွေပေါ်မှာတခါလေအဲ့လိုပေါ့လေအမြဲတမ်းဟိုခလေးလူပဲသဘောထားပြီးခလေးလူပဲအမြဲတမ်းဆူတယ်အာမင်းမရှုပ်တာအာမင်းသွားတာမင်းဘာမတက်မင်းဘာမတိပါဘူးသွားတာမဆိုပြီးတော့အေးအဲ့လိုမျိုးဒါမင်းအရာမဟုတ်ဘူးဝင်မပါနဲ့ဒါကျွန်တော်ဒါငယ်တော့လေဒါဒီအမြဲကြုံခဲ့ရတာနော်အဲ့တော့ကိုတော့ကလည်းဒါဝိဒ်ကဂေါလိယကိုနိုင်အောင်တိုက်လိုက်မယ်ဆိုတာသူတို့လည်းဘယ်လို့မှမတွေးဘူးမစင်စားမိပါနော်အဲ့တော့လိုက်မိတဲ့ခါကျတော့စိတ်ဆိုးသွားတော့ချို့လည်းပြောဟဲ့မင်းတို့ညီကရှောက်စုံကရှောက်မင်းနေမှာဘာဖြစ်တာလဲ तू ကဘာလုပ်ချင် तू ဘာလုပ်လို့ရမှာလဲဆိုတော့ तू ကနည်းနည်းဟိုကြည့်မရတယ်သဘောလေးတော့ဖြစ်သွားဒါပေမဲ့ तू ကမဟုတ်ဘူးကျွန်တော်တိုက်မယ်အဲ့ဒါဆိုခင်ဗျားတို့မတိုက်ရင်ကျွန်တော်တိုက်ကျွန်တော်ရှင်ပြင်းစီခေါ်ဝမ်းပေးပါကဲဒါနဲ့ကဲဒီလောက်ပြောလို့မရလဲကဲခေါ်ဝမ်းပေါ့အနည်းဆုံးတော့တယောက်မှမထွက်တဲ့အဆိုင်တယောက်တော့ထွက်တိုက်တော့လဲတော်သေးတာပေါ့ဆိုတဲ့ပုံစံမျိုးပေါ့အဲ့ဒါရှင်ပြင်းစီခေါ်သွားတော့ဒါကျွန်တော်တို့ဒီအငယ်30တစ်ဘက်ကိုရောက်လာရှင်ကောပရမတော့ရှင်မြင်လဲဂေါလိယကိုတိုက်မယ်လို့ဆိုတော့ဟုတ်ပြီဗောဒါဝတ်သက်စရာဗောဒါဘာဖြစ်နော်ဟလာတယောက်မှမရှိတဲ့အဆိုင်နော်တကယ်တော့ရှောလူဟာဣသရေလလူအားလုံးထက်ခေါင်းတစ်လုံးပုံမြင့်တယ်ဒီနေ့ပြောရင်ဣသရေလမျိုးတော့ရှောလူမင်းကအရာမောင်းကောင်းဆုံးနော်သူကလူတိုင်းနဲ့ခေါင်းလုံးမြင့်တယ်ဆိုတော့ထောင်တော်မောင်းပါရှောလူကနော်ဒါပေမဲ့လေဂေါလိယနဲ့ဆိုင်တော့သူကလည်းမတကသူ6ပြီ6ပြီ6 3 6 4လဲမှဒီလောက်ဒါထန်ကုန်ဒါပဲရှိပါဘူးဒါပေမဲ့ဂေါလိယနဲ့ဆိုင်တော့သူလည်းဘယ်လိုမှမရှင်းနိုင်ဘူးလေဒါမှလည်းသူထွက်တိုက်မယ်ဆိုရင်လည်းဒါလူတွေကလက်မခံပါဘူးရှင်မင်းအနေနဲ့တော့ထွက်မတိုက်သင့်ဘူးပေါ့ဒါတော့ဒါလည်းမဖြစ်ဘူးပေါ့နော်အဲ့လိုအခက်ခဲရဖြစ်နေတာအဲ့တော့တိုက်မဲ့လူပေါ်လာတယ်ဆိုတော့လေဟုတ်ပြီပေါ့ဒါမဲ့တကယ်တွေးလိုက်တဲ့ခါကျလဲနော်ဒီဒါဝိဒ်ကပုံစံကတကယ်ကို fighter တကယ်ကိုဟိုအရာမောင်ကောင်းကောင်းနဲ့ထောချမ်းချမ်းနဲ့တက်ခိုက်ရေးသမားပုံမဟုတ်ဘူးဒီလိုတွေ့ရတာဖတ်ကြည့်ရခါဒါပေမဲ့ရှုံးလို့နဲ့တွေ့တဲ့အချိန်မှာတော့ဒါဝိဒ်ရဲ့ပုံသဏ္ဍာန်ကိုမဖော်ပြဒါပေမဲ့ဘယ်မှာတော့ဖော်ပြလဲဆိုတော့အငယ်40နှစ်ကြာမှဂေါလိယနဲ့ဒါဝိဒ်နဲ့ရင်ဆိုင်တဲ့ခါကျမှဒါဝိဒ်ရဲ့ပုံသဏ္ဍာန်ကိုဒီမှာရေးထားတယ်ဘယ်လိုပုံလဲဆိုတော့အငယ်40နှစ်မှာဒါဝိဒ်ရင်ဆိုင်မှုထွက်လာတာမြင်တော့ဂေါလိယလှမ်းကြည့်လိုက်တော့သူ့ကိုရင်ဆိုင်မဲ့သူလှမ်းကြည့်လိုက်တော့သူအော်ပါသူဘယ်လိုတွေ့လဲဆိုတော့ဖိလိတိလူသည်ကြည့်ပြီးဒါဝိဒ်ကိုမြင်တော့ကမထီမဲ့မြင်ပြု
အကြောင်းမူကားသူသည်နှုတ်ပြသောသူစပင်နီ၍မျက်နှာလှသောသူဖြစ်၏အိုသူတို့ပြော blonde hair ဆိုပြောင်းမွေးစပင်နော်ဆိုရင်ကအမဲမို့ရွှေရောင်နဲ့အနီရောင်ပဲနည်းနည်းတန်းမို့ရွှေရောင်တကယ်ဆိုရွှေရောင်ပေါ့ပြောင်းမွေးစပင်မျိုးဆိုရင်ဒါကျွန်တော်သိတယ်ဒီစပင်တွေအခုဘယ်သူတွေမှာဒီစပင်မျိုးရှိလဲပေါ့နော်ပြီးတော့မျက်နှာချောတယ်လှတယ်ဆိုတော့မင်းသားရုပ်လေးပေါ့နောက်ဒီနေ့ပြောတော့ model boy ပေါ့ model boy အင်ကြီးလှပေါင်းလှလေးနဲ့ဟို catwalk ပေါ့ဒီအပေါ်မှာလမ်းလျှောက်ပြီးတော့ကိုဟန်ပြပြီးတော့ကြော့လေးနဲ့အဲဒီလိုမျိုးနေရမယ်ပုံစံမျိုးလေးတကယ်ဆိုရင်ဒါဝိခဲ့ပုံစံတကယ်ကိုတော်ကြမ်းနဲ့ရုပ်ကြမ်းနဲ့တကယ်ကိုလူသားမဲ့ရုပ်မဟုတ်ဘူးရှောလူကအဲ့ဒါကလေးကသူကမြင်ပြီးသားတာစိတ်ထဲမှာတော့ဒါဘယ်လိုလဲပေါ့နော်ဒါပေမဲ့လည်း तू ကတိုက်မယ်ဆိုတော့ okay ပေါ့နော်ဆိုတော့ဒါနဲ့ရှောလူကကောင်းပြီဒါဆိုလဲ6ဝတ်တစားတွေသူပြင်ဆင်ပေးတယ်တန်ခမောင်းတွေတန်ကြကားတွေဒီလက်စွတ်တဲ့ဟာတွေပါတယ်ပြီးသူဓာတ်ကိုပြီးသူဝတ်တော်ဝကြီးနော်ဝကြီးတော့ငယ်38မှာရှုံးနေတယ်လေဒါဝိကိုမိအဝတ်နေဝတ်စီသည်ဖြင့်သူဤကောင်းမှာကြီးဝခမလုံးကိုတင်တဲ့တိုင်းအင်ကြီးကိုလည်းဝတ်စီဒါဝိသည်ဓာတ်တော်ကိုအဖို့ပေါ်မှာစီးပြီးသွားပြီးတော့အထုတ်တော်လေထွလက်နဲ့များကိုမစုံစမ်းသေးတို့ဖြစ်ပြီးဒါဝိကဤလက်နဲ့ကျွန်တော်မသွားနိုင်ပါနဲ့မစုံစမ်းပါသေးဟုရှောလူကရှောက်ပြီးချွတ်ပြန်နေသူအစင်မပြေဘူးဘာလို့ရှောလူကငကိုတည်းကသူများတဲ့ပူပြီးထွားတယ်ကျန်တဲ့ဣသရေလထွားတဲ့ခါမှာရှောလူဝတ်စုံကိုကျန်တဲ့ဣသရေလပိန်မီတောင်းမီလူကြီးတယောက်အရွယ်ရောက်တဲ့လူတယောက်ဝိုးရင်တောင်မှကြီးနေလိမ့်မယ်ဆိုချောဝတ်တစားဆိုတန်နေပါတော့ကြီးနေတယ်ဆိုရင်သူကလေးမယ်ရှုပ်မယ်လှုပ်ရှားရတာအဆင်မပြေဆိုတော့ဒါဝိဒ်ကသူကဟိုတကယ်လူကြီးမဟုတ်သေးဘူးသူကဒါလူငယ်ပဲနော်လူငယ်ပဲဆိုတော့ဒါသူကလူကောင်နဲ့သေအောင်မယ်အဲ့တော့သူရှောလူဟာတော့ဘတော့ပို့ဆိုးတာသူသိတယ်သူစမ်းကြည့်တယ်အဆင်မပြေအဆရာတယောက်ဟောတာကြောက်ဘူးလေတက္ကမဆောင်းလိုက်တော့မျက်လုံးထိအုပ်သွားဒီထိရောက်သွားဘာမှမရတော့ကောင်းမနေမှတကယ်အိမ်ဝဲတဲ့ခါတော့ရရွှေ့လို့တော့မရတော့ဓာတ်ကိုချိတ်လိုက်တယ်ဆွဲထုတ်လိုက်တယ်လက်ကဆုံးသွားတယ်ဓာတ်မထွက်လာသေးဘူးလက်ကဆုံးနေပြီဆိုတော့ဒါဝိကဓာတ်ပိုလေးသွားမယ်အဆင်ပြေဒါနဲ့ဆိုကျွန်တော်ဘုဒ္ဓခရောက်ပါမယ်ဆိုပြီးဒါသူအကုန်ပြတ်ချွတ်ခဲ့နော်အရှောင်းသိတယ်သူဘာပဲတုံးလိုက်လဲဆိုတော့သူ့မှာတောင်းဝေးသူထိန်ဒီကိုင်တဲ့တောင်းဝေးသူရင်းကိုင်တဲ့တောင်းဝေးနော်ဒါသူတိုးတွေကိုပြတ်ထိန်မယ်အကောင်ပလောင်းနေလိုက်သူ6မယ်နဲ့မယ်ဒါတွေပြီးတော့လောက်လွဲဆိုတာဒီအင်္ဂလိပ်နဲ့ဒီကျိုးနှစ်ချောင်းလေးနဲ့ပေါ့သူလွှဲပြီးမှအရှင်ရပြီဆိုရင်ကျိုးတစ်ဖက်ကိုလွှတ်လိုက်တာပေါ့ကျိုးတစ်ဖက်ကိုတော့ကန်ကားတာပရောကန်တာနှစ်ဖက်ကန်ပြီးတော့လောက်စိန်လေးထဲမှာဂေးလေးကိုထည့်ပြီးမှုပြီးတော့ကျိုးတစ်ဖက်ကိုအရှင်ရဆိုကျိုးတစ်ဖက်ကိုလွှတ်လိုက်အရှင်နဲ့သွားဒါဒီသူတို့ယူကျွမှကြောင့်ကြည့်ဘူးလေဒါဝိပြစ်တဲ့ကဲလုံးရဲ့ speed နဲ့သူ့ရဲ့အင်အားပမာဏပေါ့သူတို့ဒါတွေသူပြန်တွက်ကြတာပေါ့တွေ့ရတယ်အဲ့ဒီဟာတွေကလည်းထင်သေးလို့မရဘူးလေသူ့ရဲ့ပြင်းထန်မှုတစ်ခုတော့ရှိတယ်နော်ပြီးတော့သူ့ရဲ့ဒါတကယ်ချက်ကောင်းထိနေမလွယ်ဘူးပေါ့နော်အဲ့ဒီလိုလေးသူတို့တုံးတက်လောက်လွယ်ဆိုတော့နော်ဒါလေးဒါသူ့ကျောင်းသားတွေတုံးနေရဘာလို့ဣသရေလလူမျိုးတွေမှာအဲ့တခုရှိတာသူတို့ဒီတယောက်ဒီမတ်စာထဲမှာကျွန်တော်ကြည့်တော့ဗေယမိန်အနွယ်မှာလောက်လွဲကိုဘေးကျော်ပြစ်တဲ့လူ900ရှိတယ်သူတို့ဆန်းချီတမြင်မလွဲအောင်ပြစ်နိုင်တယ်ဆိုဗေယမိန်အနွယ်မှာတော့အဲ့ဒီလောက်လွဲကျွမ်းကျင်တဲ့သူတွေဘေးကျော်နော်တော့ဘေးကျော်ဒါလည်းစိတ်ဝင်စားစရာ
ဆိုင်ကြီးတမြင်တော့မလွယ်အောင်ပြက်နေတယ်ဆိုတာတော်တော်လေးကိုလက်ဖြောင်းတယ်ပေါ့နော်ဆိုတော့ဒါဝိကတော့သူကလည်းဗိယံမင်းတွေမဟုတ်ပဲသူကယူရမယ်ပဲဆိုတော့လောက်လွဲပြစ်တာကျွမ်းကျင်မှုရှိလားလက်ဖြောင်းလားပါလားဒါတော့ကျမ်းစာတော်တော့ဘာမှမရေးထားဘူးဒါမှလည်းသိုးရင်းတယောက်အနေနဲ့တော့သူကဒီပြစ်တာခတ်တာတော့ရှိမှာပေါ့သူပြစ်နေကြဟာတော့ဖြစ်ပါလိမ့်မယ်အဲ့လိုတော့တွေ့ရတာပေါ့နော်အဲ့တော့သူကဒီဟာလေးပဲသူကယူတော့တယ်တော့ဒီဟာလာဒီမြေကြီးပေါ်မှာပဲရှိမယ်ချောင်းသားလေးဒီဘာတွေမှလည်းကြောက်ခဲလေးတွေရှိမှာပေါ့ကြောက်တွေနဲ့လုံးလုံးလေးပေါ့နည်းနည်းဆင်ပြေမဲ့ဟာလေးငါးလုံးသူကောက်လိုက်တယ်ကောက်လိုက်တယ်ဆိုတော့သူကဒါပဲယူလိုက်နော်ဆိုတော့တကယ်တော့သူကတစ်လုံးပဲသုံးလိုက်ရပါတယ်နော်လေးလုံးတော့မှမလို့ကျဲလေးလုံးကြောင်းတော့ကြောက်ဆိုင်ဟောတာစိတ်ပါဆိုကိုလေးကမှညီ၄ယောက်ရှိသေးတယ်ပေါ့ဆိုတော့အဲ့လေးလုံးချန်တဲ့၄ယောက်တော့ပါညာသူပြောကြဒါလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဒါပေမဲ့ဒီနေရာမှာဒါဝိကတော့ပါစဉ်းစားလဲတော့ကျွန်တော်လည်းမသိဘူးနော်ဒါပေမဲ့သူလူရမေရတော့သူယူလိုက်တာပေါ့နော်တကယ်တော့ဒီပထမတစ်လုံးနဲ့ဒီပွဲသိမ်းသွားတယ်ဆိုကျွန်တော်နားလေရတာနော်အဲ့တော့ဘာလို့တွေ့ရလဲဆိုတော့ဒီလက်နဲ့စုံလက်နဲ့စုံရရဒါလူကတတ်မှတ်တယ်လူကအသိမှတ်ပြုတဲ့အရာနဲ့နော်ဒီလူတွေရဲ့စံချိန်စံညွှန်းပေါ့ဒီအရာတွေဒါဝိကအဲ့ဒါနဲ့မတော့လူတတ်မှတ်ချင်ဒါဘဝလောကရဲ့စိန်ခေါ်ဝဲတွေကိုရင်ဆိုင်တိုက်ရတဲ့အခါမှာနော်တချို့ကဒီလိုတတ်မှဒီလိုရှိမှဒီလိုလက်မှတ်ရှိမှဒီလိုဘွဲရမှဒီလိုအတိုင်းဝိုင်းရှိမှဒီလိုဥပဒေရုပ်ရှိမှဒီလိုဘာညာဆိုပြီးတော့သတ်မှတ်ချက်ရှိတယ်အဲ့ဒါမှာဘောတိုက်ပွဲဟာနိုင်မယ်အောင်မြင်မယ်ဆိုပြီးသတ်မှတ်တတ်ကြတယ်ဒါမဲ့တကယ်တမ်းကြည့်တဲ့အခါကျတော့အဲ့လိုမဟုတ်အကြောင်းမျိုးကြောင့်ဟာလားဒီပွဲမရဘူးနော်ဟာလားအတိမတ်ပြု certificate မရှိပါဘူးကျွန်တော်ပြောလောကီအရာလည်းပါတယ်နော်ဝိညာဉ်ရိုင်းပဲပြောတော့လောကီအရာမှာနော်လူတွေတတ်မှတ်တယ်အဲ့လိုပေါ့အဆင့်တန်းတစ်ခုမရောက်ခဲ့ပြီမယ်လေတကယ်စူးစမ်းပြီးတော့သူတို့ရှိတဲ့ဉာဏ်ပညာနဲ့သူတို့ရဲ့စိန်ခေါ်မှုကိုသူတို့ဟာလားတတိရှိရှိနဲ့ရတဲ့အခွင့်အရေးမှာစူးစမ်းလုပ်ပြီးတော့မှတကယ်ကိုအောင်မြင်ထိတ်ဆုံးရောက်သွားတဲ့စီးပွားရေးအောင်မြင်သွားတဲ့သူတွေပညာရေးမှာအောင်မြင်သွားတဲ့သူတွေတော့အမှုပညာဘက်မှာစသဖြင့်အဲ့လိုမျိုးတွေအများကြီးရှိတယ်ရှိနော်ဒါတို့တစ်ခါတည်းကျကျွန်တော်တို့အကြောင်းမျိုးကြောင့်လောကပညာရေးမှာအနေကျရှိလဲရှိမယ်ဒါမစိတ်မပြန်ဘူးနော်တစ်ဖက်ကနေပြီးတော့ဟာလားနီလန်းနေအများကြီးရှိသေးတယ်ဥပမာဂဲလုံးဆိုတာလူတွေခြေနှောက်နဲ့နင်းနေအမြေကြီးပေါ်ခြေနှောက်နေနေဒီဂဲလုံးတစ်လုံးကဒီလောက်အရေးပါလိမ့်မယ်ဒီတက်ပွဲတစ်ခုလုံးဒီဂဲလုံးတစ်လုံးကအဆုံးဖြတ်ပေးသွားမယ်လို့ဘယ်သူမှမစဉ်းစားမိဘူးအဲ့တော့ဒီဂိုလိရဲ့စင်ခုံမှုနဲ့ဒီဖိလိတိတက်ကြီးပြန်လှည့်သွားအောင်ဣသရေလလူမျိုးတွေကဖိလိတိလူမျိုးမှာအောင်ပွဲခံပြီးဒီတိုက်ပွဲအဆုံးဖြတ်နိုင်မှုဟာဒီဂဲလုံးလေးတစ်လုံးဖြစ်လိမ့်မယ်လို့ပြောခဲ့ရင်ဘယ်သူမှယုံမှာမဟုတ်ဘယ်သူမှလက်ခံတော့ရည်စရာပဲဒါမဲ့လည်းဒီမြေကြီးမှာ6နဲ့နေထားတဲ့ဒီဂဲလုံးကိုဒါဝိကကောက်လိုက်ပြီးမှဒီဂဲလုံးတစ်လုံးနဲ့ဒီတိုက်ပွဲကအဆုံးဖြတ်ဖြစ်သွားတယ်ဆိုတာနားလေရနော်အလှည့်အပြောင်းဖြစ်သွားတယ်နော်အဲ့တော့ဆိုတော့ဘာလို့တွေ့ရလဲဆိုတော့ဒီဘာမှမဟုတ်ဘူးလို့ထင်တဲ့အရာတွေကနော်တကယ်ကြီးမားတဲ့ပြဿနာတစ်ခုဖြေရှင်းဖို့အဓိကအကြောင်းအရာပစ္စည်းတော့ချက်တစ်ခုဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်မေ့လို့မရလူတွေ့ရနော်အဲ့တော့ဟာလာအခုကျွန်တော်တို့တခါလေစာရီဖတ်မယ် Facebook မှာလည်းသူတို့အတွေ့အကြုံလေးတွေကို share လုပ်ထားတာရှိပါတယ်ဥပမာဆေးပညာနဲ့ပတ်သက်ရင်ပေါ့ဘယ်လိုယောဂဆိုရင်တချို့ကဒီအပင်လေး
တော့ချို့အပင်လေးဆိုလမ်းပြီးအပင်လေးပါယူယူလေးပါတိတ်ဆန်းဆန်းပြပြထူးဆန်းစည်းကြည့်တာမဟုတ်အလေးကျပေါက်တဲ့ဟာတွေအဲ့လိုမျိုးလေးတွေကိုဘလူဟာလားပြစ္ဆ၅ပါးဖြစ်လဲဖြစ်မောတော့ရွက်ကလေးကိုပြုတ်ပြီးဘလူအမြစ်ကလေးကိုသွေးပြီးဆက်တော့ရင်ပျောက်တယ်ပါညာပြောတဲ့ခါကျတော့လူတွေကမယုံလက်မခံနော်ဒီလိုမျိုးတွေအဲ့တော့မဟုတ်ဘူးဒါကဒီလိုမှဒီအခုဆိုရင်ဒီကာကွယ်ဆေးကိုဒါအဆင့်1 2 3 4စမ်းသပ်ပို့ဒါ2နဲ့ရှိစမ်းသပ်လူဘယ်နှယောက်စမ်းသပ်မယ်နော်ပြီးတော့ဟာလားဘယ်လောက်စောင့်ကြည့်ရမလဲဘယ်လောက်အနေထားကြမှာစိတ်ချမှာသူတို့ WHO ကအတိမတ်ပြုပြီးမှဒါကကမ္ဘာဘေးထွက်ဆိုးကျိုးမရှိစသည်ဒီလိုမျိုး30ခွင့်ဆိုပြီးတော့ဒီလိုတတ်မှတ်တာဒါကတော့စနစ်တကျတော့ဟုတ်ပါတယ်ရှိပါတယ်နော်ဒါကလည်းအချိန်တစ်ခုယူရမယ်တွေ့ရနော်ဆိုတဲ့ကမှာတခါလေဘုရားသခင်ဖန်ဆင်းထားတဲ့အရာတွေအများကြီးရှိနေကျွန်တော်တို့အမှုမဲ့မမဲ့ဖြစ်သွားတာများရှိမလားနော်ဆိုတော့ချို့ဆိုရင်ဟလာနှာခေါင်းအနှံ့ပြောက်တယ်တဲ့ခေါင်းနှံ့ပြောက်တယ်ဆိုတော့ကြောက်ပါပြောကြလင်းကြီးစီလေးရှူလိုက်ယူကလစ်စီလေးရှူလိုက်နှင်းစီလေးရှူလိုက်တဲ့ချို့ကပြန်ကောင်းသွားတော့တဲ့တဲ့ဟုတ်ပါလားနော်ဆိုတော့ချို့ကလည်းလက်မခံဘူးလေဒါကတော့လက်မခံလက်ခံပါသူသုံးတဲ့လူကသုံးတယ်အောက်ကနေကောမဲမှာဟုတ်တယ်ဒီနည်းစမ်းကြည့်တာမစိုးဘူးပါညာဆိုပြီးတော့အဲ့လိုမျိုးလည်းပြောကြတာပေါ့နော်ဆိုတော့ဒါတော့ဒီနေ့ထိတော့ဘာခေါ်မလဲအနောက်တိုင်းဆေးနဲ့တိုင်းဆေးရဲ့အငင်းပွားစရာတွေကတော့ဒါတော့တိုင်းဆေးဆိုတာကမ္ဘာရဲ့မှာရှိအာဖရိကမှာလည်းရှိမှာပေါ့သူလူမျိုးနဲ့သူကအာရှမှာရှိမယ်နော်တရုတ်မှာဆိုလဲဒါအများကြီးသူတို့သုံးတာပေါ့နော်ကျွန်တော်မြန်မာမှာလည်းအများကြီးရှိတာပေါ့နော်ဆိုတော့တခါကျတော့ဒါစဉ်းစားတာဘုရားသခင်ကနော်ဒါကျွန်တော်ဒီကျမ်းမာရေးကိစ္စကြီးပဲပြောနေတာမဟုတ်ပါဘူးပညာရေးမှာဖြစ်ဖြစ်ဘဝတတတိုးတက်မှာဖြစ်ဖြစ်ဘေကနာမှာဖြစ်ဖြစ်ပေါ့ကျွန်တော်ဘုရားသခင်ကဒီရှိတဲ့အရာလေးနဲ့ဒီစိန်ခေါ်မှုကြီးကိုအောင်မြင်ကျော်လွှားသွားနိုင်အောင်လုပ်ပေးနိုင်တယ်ဆိုတာတွေ့ရအဲ့ဒါကိုကျွန်တော်တို့တက်တောင်ပြင်ဆင်ဖို့ပါအဲ့တော့ဒီစိန်ခေါ်မှုကရှိတယ်ကြောက်တယ်စိတ်ပြက်တယ်မှန်ပါတယ်ဒါပေမဲ့ဒါကြီးကိုဒီလိုပဲထိုင်ကြောက်ပြီးတော့မှဒါကြီးကိုရင်မဆိုင်ပဲနေလို့လည်းမရဘူးနော်ဆိုတော့ရင်ဆိုင်မှာပဲအခုဆိုတာဘာလဲ new normal life ဆိုပြီးတော့ပြောကြတယ်တို့ဒီလိုပဲဒါကြောက်ပြီးအိမ်ထဲမှာပဲအကုန်နေလို့က1လ2လ3လပြီးရင်ဘာဆက်လုပ်ကြမလဲတဲ့တစ်ဖက်ကကျမကြီးကဏ္ဍရှိမယ်စီးပွားရေးပြုတ်လဲသွားရင်ပိုဆိုးသွားမယ်ဆိုပြီးတော့ဒါဆိုအမေရိကန်ဆိုရင်တော့သူကဖွင့်တိုက်တာခေါ်တော့ဖွင့်ကစားတော့ပိတ်ကစားတော့ဖွင့်ကစားဖွင့်တိုက်တာသွားထွက်ချဒါflu တာပါပဲအဲ့တေးမဲ့သူကတော့သူ့ဘာသူခြားယောဂရှိလို့ပါလို့သူ့ဘာသူအစင်မသိလဲတေးမသိလဲကြာရင်ပြီးသွားတာပဲဆိုပြီး Trump ကတော့ငါဖြစ်ပြီးခုတွေ့လားငါပြန်ကောင်းပြီဆိုပြီးတော့သူကလုတ်ပြလူလဲအော်ပြီးတော့ဒါဘယ်လိုလဲပေါ့ဆိုပုံစံအမျိုးသွားတာတော့အချို့ကြတယ်ဒါအလုံးဝမရဘူးဒါဟာလားပိတ်ထားမှရမယ်ဆိုတော့အဲ့တော့ကျွန်တော်တို့ဒါသုံးသပ်တာပေါ့ဒီလိုမျိုးတစ်ချိန်လုံးပိတ်ရင်လေလူတွေစောင်းနေခက်ခဲရင်ဘယ်လိုလုပ်မလဲစမဖြစ်မနေသွားရမှာပဲနော်ပြောတာဒီဘောစစိန်ခေါ်မှုပဲတိုက်ပွဲပဲဒါကြောက်ပြီးတော့မှစိတ်ပြက်နေလို့တော့မရအောင်ဆိုတော့တနည်းမို့တနည်းတော့ရင်ဆိုင်ရမှာပဲထွက်တိုက်ရမှာပဲထွက်နော်ဆိုတော့ဒါဝိကတော့ဘာဖြစ်ထွက်လိုက်ရတာပဲဒါဝိမထွက်မချင်းဘုရားသခင်ကလည်းဘာမှမလုပ်ဘူးတလားနဲ့ဆေးရှိဘုရားသခင်ဘာမှမလုပ်ဒါဝိကထွက်ပြီးတော့မှဂေါလိယက်ကိုရင်ဆိုင်ပြီးရက်လိုက်တဲ့အချိန်ကျမှခြေထောက်နဲ့နင်းထားတဲ့ဒီကဲလုံးလေးတစ်လုံးနဲ့တစ်သက်လုံးစစ်တိုက်စားလာပြီးတကိုယ်လုံးကိုခါတယ်
6ဝတ်တစားနဲ့ပြင်ဆင်ထားတဲ့ဒီစစ်တီအိတ်တယောက်ပထမဆုံးကလုံးတစ်လုံးနဲ့ဒါအနိုင်ယူလိုက်နိုင်တယ်ဆိုတဲ့အရာတော့ဘာကြောင့်များဒီ story ဒီဇလန်ဟာကျမ်းစာထဲမှာရှိနေရတာလဲဒါကလေးညအိယာဝင်ပုံပြင်တက်တော့မဟုတ်တော့ဒါဒီဒါဝိနဲ့ကိုရီးယားတိုက်ပွဲဟာညအိယာဝင်ကလေးပုံမဟုတ်လူကြီးတွေအတွက်လည်းဖျားသခင်ဘာ message ပေးခြင်းလဲဘာတုံ့သေးခြင်းလဲဘာအောင်နားလေစေရင်ဆိုင်မှာမကြောက်နေလို့လည်းဘာမှထူးမှာမဟုတ်ကြောက်နေလို့လည်းဘာမှပြီးသွားမှာမဟုတ်စိတ်ပြက်နေလို့လည်းစိတ်ပြက်ပြီးကိုယ်ပါပြက်မှာကိုကဒါပရမစိတ်ကပြက်ပြီးတော့ကိုယ်ပါပြက်တော့ဘာလို့စိတ်ပြက်ပြီးဆိုရင်ဒီစိတ်ကကစင်ကလေးဖြစ်လာစိတ်ကကြောက်ရွံ့စိုးရိမ်မှုများလာတဲ့အခါလူရဲ့ဇီဝကမ္မဖြစ်စဉ်အထဲမှာရှိတဲ့ကလေးစားတွေသွေးလက်ပတ်မှုသွေးဖိအားတွေအုံတော့ရဲ့အနေထားတွေကိုထိခိုက်သွားနော်ထိခိုက်သွားတဲ့အခါကျတော့ကိုခနာပါပျက်စီးဖို့တင်းပြော immune system ကြာသွားနော်အခုတချို့သုံးတတ်တာကအသေးပြောက်များတယ်ဆိုတဲ့ဟာတွေမှာလဲနော်ဟာလားဒီ positive ဖြစ်တယ်ဆိုတဲ့အရာလဲသိသွားတာဒီယောဂကြီးကဘလောက်ကြောက်စရာကောင်းလဲဆိုတော့သူကမြင်မှုထားတယ်ကြောက်တာသူ positive ဆိုတာကြောက်သွားတယ်ခင်ဗျာတဲ့ကျွန်တော်နားလေအဲ့မှာလူကကြောက်သွားပြီကြောက်တာကအတိုင်းစမဲ့အရင်ဆုံးကြောက်သွားရင်သူကအထက်မှာနော်ကိုခံစွာစနစ်တွေကကြဆင်းသွားပြီကျွန်တော်ဒီလိုနားလေသူ effect ရှိလိမ့်မယ်အထက်မှာနော်အဲ့ကမှာသူပဲဖြစ်တဲ့ကြီးတဲ့ခါမှာသူလဲစိတ်ကမတောက်ခံနိုင်ဘူးစိတ်ကမကြက်ခံနိုင်ဘူးကိုခန္ဓာကပါမတောက်ခံနိုင်မှာပြိုလဲသွားတော့တချို့ကဖြစ်တယ်ဘာဖြစ်လဲဖြစ်ဘယ်တန်းနိုင်မှာဘာဖြစ်ဘူးငါစားယူစားအိမ်နေပလိုက်တာချို့ကလည်းလင်းကိုင်းနဲ့တခါလဲ negative ပြပြီးပြန်လာတာအချို့ဆို positive ဖြစ်တယ်ပြောတယ်စိတ်သွားတက်တယ် negative တွေပြန်လာတယ်ဘာမှမဖြစ်နာတော့မရှိဘူးချောင်းတော့မဆိုးကိုလည်းမပူသူကတော့ပြောတယ်ငါလည်းဒီယောဂဟုတ်လားမသိပါဘူးဆိုတော့သူအဲ့လိုဖြစ်နေတာလေဆိုတော့ကျို့ဆိုတိတော့မသိလိုက်ဒါတချို့သုံးသပ်တယ်သူရတယ်နော်မသိတဲ့ခါကျလဲမကြောက်ဘူးမစိုးတဲ့ခါမှာကိုခံစွာနဲ့ तू ကစားရရှိအစားသူ့ရဲ့ဓာတ်တဘာဝတွေပြည့်နေမယ်ဆိုရင်တော့ तू ကအောင်ပြီးကြော်လွားနိုင်သွားတယ်သဘောလေးဖြစ်မှာပေါ့ကျွန်တော်မျိုးသုံးသပ်ကြည့်အောင်နော်အဲ့တော့ဒီဂိုလိရဲ့ချင်းချောက်မှုဟာရှောလူဘီနဲ့အစ္စရေးလူမျိုးတွေကြောက်ရွံ့ပြီးတော့စိတ်ပြက်တယ်ဆိုတဲ့အရာဒါကျွန်တော်တို့သုံးသပ်နေတယ်ဒါကျွန်တော်တို့ဒါကြောက်ပြီးစိတ်ပြက်ပို့တော့မဟုတ်ဘူးပေါ့ challenge ပဲ so life is challenge ပဲဒါ covid-19 ကတော့ကျွန်တော်တို့ challenge လူသားမျိုးတွေတခုလုံး challenge လုပ်နေတဲ့အခါမှာကျွန်တော်တို့ကတနည်းမို့တနည်းတစ်ပုံမို့တစ်ပုံတော့ကျွန်တော်တို့ဆက်လက်သက်ရှင်ရပ်တည်ပြီးတော့မှဒီစီးပွားရေးတွေပညာရေးတွေလူမှုရေးတွေတိုင်းနိုင်ကိစ္စတွေကဒါတွေကကုန်ပြက်ကွက်ကုန်ပြိုလဲကုန်တာပေါ့နော်ဆိုတော့ဒါတွေကိုဘယ်လိုပြင်ဆင်မလဲဘယ်လိုရင်ဆိုင်မလဲဒါကတော့ကြော်လွားနိုင်မှာပဲဖြစ်မယ်မကြော်လွားနိုင်ရင်လူသားမျိုးနွယ်ရရှုံးနေသွားမယ်တော့ဖြစ်သွားမှာနော်အဲ့ဒီခါမှာဂိုလိယဘက်မှာဖျားသခင်မရှိဘူးဂိုလိယဖျားပါမြေတော့ကြီးမားတယ်ကြောက်စရာကောင်းတယ်မှန်တယ်ဒါပေမဲ့ဒါဝိဒ်ဘက်မှာဖျားရှိတဲ့ခါကျတော့ဒါဝိဒ်ကဖျားကိုအားကိုးတယ်ဖျားကိုခိုးလုံတယ်ဖျားကိုကိုးစားတယ်နော်အဲ့ခါမှာ तू ကဂိုလိယကိုရင်ဆိုင်တာသူခေါ်နေ तू ရင်ဆိုင်တာမဟုတ်ဖျားကိုအားကိုးပြီးတော့ဖျားရဲ့မဆာခြင်းနဲ့ तू ဂိုလိယကို तू ကရင်ဆိုင်တဲ့အခါမှာ
ဖျားသခင်သူ့နဲ့တူရှိတဲ့အခါဖျားသခင်သူ့ကိုကိုလျက်ကိုအောင်မြင်နိုင်တဲ့အခွင့်ကိုပေးတယ်ဆိုတာနားလေရနော်အဲ့တော့သုံးလိုက်တဲ့အရာကလည်းခုနပြောတဲ့မြေကြီးပေါ်မှာခြေထောက်နဲ့နင်းထားတဲ့ဒီတိုင်းဆိုဘာမှတန်ဖိုးမရှိဘူးဘာမှအသုံးဝင်မလို့ထင်ရတဲ့အရာလေးတစ်ခုနဲ့ပဲအနိုင်ယူသွားတယ်ဆိုတာတွေ့ရတာပေါ့နော်ဒါကြောင့်မလို့ဒီကျွန်တော်တို့ဟာလာစီးပွားရေးဘက်အိမ်တော်ရေးဘက်လူမှုရေးဘက်မှာကြည့်ရင်လည်းဘဝဆိုတော့စိန်ခေါ်ပွဲပဲအဲ့တော့ရင်ဆိုင်ရမှာပဲဝင်တိုးရမှာပဲနော်အဲ့တော့ကိုမှဘာမှမရှိဘူးဒါပေမဲ့အနေအဆုံးဖျားပေးထားတာလေးတစ်ခုမို့တစ်ခုတော့ရှိမှာလုတ်တတ်တာလေးတစ်ခုတည်ထားတာလေးတစ်ခုနားလေတာလေးတစ်ခုရှိမှာအဲ့ဒီအရာလေးကိုဖျားပေးထားတဲ့အရာလေးကိုကိုယ်သေချာအသုံးပြုတတ်မယ်ဆိုရင်ကိုယ့်ရဲ့ဘောသက်တာတွေဒါရတကယ်ကိုအောင်မြင်သွားစေမယ်အရာတစ်ခုဖြစ်သွားနိုင်တယ်ဆိုတာတွေ့ရတာပေါ့နော်ဖျားသခင်ဘာမှမပေးထားတဲ့သူတယောက်မှမရှိဘူးလူတယောက်ကိုဘုရားသခင်ကစွန့်ရည်တမျိုးမျိုးမှမပေးထားဘဲနဲ့သူ့အမိဝါနဲ့မှမဖန်ဆင်းဘူးဒါဆိုဘုရားသခင်မတရားဘူးဖြစ်သွားမယ်သူတို့ကြတော့မွေးကလေးကတော်လိုက်တာတတ်လိုက်တာကျွမ်းကျင်လိုက်တာပါရမီရှင်ဆိုတော့ဒီတယောက်ကြမွေးကလေးကဘာမှမတက်ဘာမှမသိဆိုဘုရားသခင်ဒါဆိုဖန်ဆင်းရှင်ဘုရားမတရားဘူးဖြစ်သွားမှာအဲ့လိုပြောစားဖြစ်သွားဆိုတော့မဟုတ်ဘုရားသခင်ဘာအစွမ်းတတ်တဲ့အတတ်ပညာမှမပေးဘဲနဲ့လူတယောက်ကိုလောကတွေကိုမလွတ်လိုက်ဘူး139ခုမြောက်သောဆံလာမှာတေချာကျွန်တော်ဖတ်ကြည့်ရင်အမိဘွားနဲ့မှာလက်တော်တွေဖန်ဆင်းကလေးကဘုရားသခင်သူ့အထက်မှာထည့်သွင်းဖန်ဆင်းထားတဲ့အရာတွေရှိတယ်ဆိုတာနားလေရတယ်နော်အဲ့တော့ဘာရှိလဲသိအောင်လို့ရှိတဲ့အရာနော်အဲ့ဒါနဲ့ဘဝစိန်ခေါ်မှုတွေတိုက်ပွဲဟူတာရင်ဆိုင်ရမယ်အောင်မြင်ရမယ်ဆိုတာတွေ့ရတယ်နော်အဲ့ဒီကူလည်းအဲ့လိုပဲနော်ကျွန်တော်တို့ဟာလာကျမ်းမိုင်နဲ့ပတ်သက်တဲ့အရာဆိုလဲနော်ကျွန်တော်တို့ဆူတောင်းပြီးတော့နားလည်အောင်ကျွန်တော်လုပ်ရမယ်ဘုရားသခင်ဖန်ဆင်းထားတဲ့အရာတွေဘာတွေရှိတယ်ဆူတောင်းဘုရားသခင်ပေါ်ပြမာရအယက်မှာဣသရေလလူမျိုးတွေနော်မောရှိဥဆောင်ပြီးသူအီဂျစ်ကထွက်လာတဲ့အခါမှာအဲ့ဒီမှာရေအရငတ်တဲ့အချိန်မှာရေတွေ့အပတောက်လိုက်ပြီးရခါတယ်တောက်လို့မရဒါမို့အဲ့ဒါမှာမာရဆိုတာခါတဲ့ခြင်းပါလေဒါမို့အဲ့နေဟာအဲ့လိုခေါ်တော့အဲ့တော့လူက completed မောရှိဦးလာပြောတယ်ရေကတွေ့တော့တွေ့ပါလေတဲ့ရေကတောက်လို့မရဘူးခါတယ်ဆိုလဲဟိုကခါတီးတိုင်းမဟုတ်ဘူးဟိုတောက်လို့အဆင်မပြေတဲ့သဘောမျိုးဖြစ်ပါမို့အဲ့နဲ့မောရှိကလည်းဘုရားသခင်မေးတော့ဘာလုပ်အောင်လဲပေါ့အဲ့နဲ့ဘုရားသခင်မောရှိကိုတစ်ပင်တစ်ပင်ကိုပြတယ်ဘာပင်နဲ့တော့မသိဘူးကျွန်တော်လည်းဘယ်သူမှမသိကျွန်တော်လိုက်ရှာဖတ်ကြည့်တယ်ဘယ်သူမှမပြောနိုင်အဲ့ဒါဘာပင်ဖြစ်နိုင်လဲဆိုဘယ်သူမှမသိဒါပေမဲ့အဲ့ဒီအပင်နဲ့ရှိတယ်ပြောချင်တာဘုရားသခင်မောရှိကိုအပင်တစ်ပင်ပြတယ်အဲ့ဒီပင်ကိုယူအဲ့ရေထဲထည့်လိုက်တယ်ဆိုမောရှိကလည်းယူရေထဲထည့်လိုက်တောက်လိုက်တော့ okay ဝါတာလောလောလေးပရဇုဏဒါတော့ဘယ်လိုလုပ်လဲဒီရေကိုကျူလိုက်ပြီးတော့မှပေါင်းခံယူပဲယူပြီးတော့ဒီရေကိုတောက်တော့ဟုတ်တာပေါ့ပေါင်းခံယူပြီးတောက်တော့ဒါအဲ့အရသာပျောက်သွားမယ်ပေါ့ရေအရသာရနိုင်တယ်စသည်ဒါဆိုတော့ရေတစ်ခွက်တောက်ဖို့ရေကိုတင်းနေဘလို့တော့ကုန်မယ်ဘလို့ကျက်တာရေနွေးတရားပြုတ်အောင်မစဉ်းစားလို့မရဒါပေမဲ့တပိလေးတပိထည့်လိုက်နော်ဒါမို့ဒီနေ့ကျွန်တော်စဉ်းစားနော်ဘုရားသခင်မှာဆုတော်ဘုရားသခင်ဘယ်လိုကျွန်တော်ရင်ဆိုင်ရဲ့အရာတွေခက်ခဲပါတယ်စိတ်ကောင်းမှုတွေကြောက်စရာကောင်းတယ်ဒါပေမဲ့ဒါတွေကျွန်တော်တို့ရင်ဆိုင်ကြော်လွှားနိုင်ဖို့ဘုရားသခင်ကျွန်တော်တို့ဉာဏ်ပညာပေးပါ
ဒါတခုကျွန်တော်တို့ပြဘောရှိပြလို့ပင်လေးတွေ့လားအေးအဲ့ဒါလေးရေးထည့်လိုက်အဲ့တော့ကျွန်တော်အဲ့ဒါကျမကြီးစီးပွားရေးလူမှုရေးကဏ္ဍတွေအများကြီးရှိဒီစင်ခေါ်မှု challenge အကြီးပဲကိုယ့်အနေကိုဆိုတော့မနိုင်ဘူးဖြားခင်ပြတခုခုပြကျွန်တော်ဘာလုပ်အောင်လဲဒါဆိုဖြားခင်မတွေ့လားအဲ့ဒါလေးတွေ့လားအေးအဲ့ဒါဆိုရင်အဆင်ပြေသွားနိုင်မလားနော်ကျွန်တော်စဉ်းစားကြည့်နော်ဖြားခင်တော့ဒါဘိတ်ကိုဘာပြဆိုဂဲလုံးလေးကိုပြတာဆိုရင်ဒါဝိတ်ကရှုံးလို့ပေးတဲ့6ဘုဒ္ဓစာအဆင်မပြေတဲ့ခါကျတော့ तू ဘာလို့ကောင်းလဲ तू စဉ်းစားမှာအဲ့တော့ဖျားတယ် तू ခေါင်းတော့ဖော်ပြဟိုကြောက်ခဲလေးတွေ့လားမင်းလောက်လို့ရှိတာပဲအဲ့ကြောက်ခဲလေးတွေ့လားโอเคအဲ့ဒီရပါဆိုအဲ့ဒါနဲ့ तू ကတခါတည်းတုံးပြလိုက်တဲ့ခါကျတော့နော်ဒီစိန်ခေါ်နေတဲ့ရန်သူကကြဆုံသွားတယ်ဆိုတွေ့ရတော့နော်အဲ့တော့ဒီနေ့ကျွန်တော်တို့ဖျားသခင်ဘယ်လိုများဆက်ပြီးလမ်းပြမလဲနော်ဘယ်လိုများဆက်ပေါ်ပြမလဲ challenge ကတော့ကျွန်တော်တို့နောက်ဆုတ်လို့မရထွက်ပြေးလို့လည်းမရပုံနေလို့လည်းမရ Israeli ပဲပုံနေတာကိုလီယာရေပေါင်း40မိနစ်တခါညတခါထွက်ပြီးစိန်ခေါ်သူပုံနေတာဒီလိုမပြီးသွားဘူးလေနော်အဲ့တော့ challenge တော့ရေးဆိုင်ရမှာနော်အဲ့တော့ဘယ်လိုရေးဆိုင်ရမလဲဖြားသည်ကျွန်တော်တို့ဗာပြဖြားသည်ကျွန်တော်တို့ဘယ်လိုဟာလာဘာလုပ်ခိုင်းမလဲနော်အဲ့တော့ဒါဘုလိုလို့ဆိုကျမကြီးညပတ်သက်ပြီးဒီစိန်ခေါ်မှုတစ်ခုရှိတယ်ဒီပြန်ထဲမှာပဲစီးပွားရေးစာဝန်ရေးပညာရေးကျန်တဲ့ဘက်မှာလည်း challenge တွေအများကြီးပါအခုဆို challenge ရပူကြီးလာတာပေါ့နော်ဒီလို COVID-19 ဖြစ်တဲ့အချိန်မှာစာဝန်ရေးအတွက်ဘာလုပ်ကြမလဲလုပ်လို့မရအောင်လုပ်နေကြဟာလုပ်လို့မရအောင်လုပ်လို့မရလို့ပဲတကယ်ကြီးကြီးမားမားလုပ်ငန်းတွေအကုန်ရပ်နေတာပေါ့နော်စဉ်းစားကြည့်ကြောက်စရာကြီးတာကြီးအဲ့တော့လူတွေလည်းဘာဖြစ်လုပ်ကြတာပဲ idea လေးတွေရကြတယ်ထားလုပ်ကြတယ်ဟောတချို့လည်းအလုပ်ဖြစ်တာပေါ့နော်အဲ့လိုတွေ့ရတယ်နော်အဲ့တော့ဒီကျမ်းမာရေးစင်ခေါ်မှုမှာလည်းဘာအလုပ်ဖြစ်မလဲဖျားခင်ကျွန်တော်ဘာပြမလဲနော်စကြတဲ့ကဏ္ဍတွေမှာလည်းဖျားခင်ကျွန်တော်တို့ကိုလို့ပေါ်ပြနော်ဒါကျွန်တော်တို့စွတ်တောင်းအောင်ပါပေါ့ခေါင်းရှိကဖျားခင်မေးလိုက်တယ်ဘာလုပ်အောင်လဲကျွန်တော်လည်းဖျားခင်မေးဘာလုပ်အောင်လဲဒါနော်အဲ့တော့ဘာလို့ဆိုတော့ဒီကြားမှာတခုတော့လုပ်အောင်ပါပဲတကဘာလုံးတိုင်းတာနဲ့ဒီကာကွယ်ဆေးပေါ်လာပြီးဒီကဘာလုံးတိုင်းတာလဲနေလေအောင်မြင်းဆောင်မှုချန်ကာကွယ်ဆေးထိုးမယ်ဆိုဟာတော့ကျွန်တော်စဉ်းစားကြည့်တယ်ဘယ်လောက်ကြာပြီးတော့မှဘယ်လောက်အထိအချိန်ယူရမလဲကျွန်တော်မသိဘူးအရေးကြီးတာဒီကြားထဲမှာနေ့စဉ်တက်တာမှာကျွန်တော်တို့ဖျားသခင်လမ်းပြရင်းနဲ့ဒီစိန်ခေါ်မှုကိုကျွန်တော်တို့ရင်ဆိုင်ပြီးအောင်ပြီးကြော်လွှားနိုင်မှုဒါကျွန်တော်တို့ပြင်ဆင်ရမယ်အရှုံးပေးလို့တော့မရကြောက်နေလို့တော့မရစိတ်ပြက်နေလို့တော့မရနော်ဒါကိုကျွန်တော်ရင်ဆိုင်ရမယ်ဖျားသခင်မှာဆွတ်တောင်းအောင်မယ်နော်ဒါလေးအားပေးခြင်းတယ်နော်ကဲကျွန်တော်တို့အတူတူဆွတ်တောင်းရအောင်အဲ့တော့မိသားစုတွေနော်မိသားစုတွေကိုတောင်းနေကြလေးလေးရှိပါတယ်နော်ပြီးမှကျွန်တော်တို့ကဘာကြီးအတွက်မြန်မာပြည်အတွက်ကျွန်တော်တို့တောင်းရအောင်နော်ဒီညဟိုကျွန်တော်ဆွတောင်းဆက်ဖျားသခင်မှာပြန်ပြီးတက်တာတွေဆက်ကရအောင်ဖျားသခင်ကျွန်တော်နေ့စဉ်တည့်ပြီးတည့်ကျွန်တော်ဘယ်လိုသိရှင်ရမလဲနော်ကိုတို့ဖန်ဆင်းထားတဲ့အရာတွေရှိတယ်ဒါတွေကဘယ်လိုတွေသုံးဝင်မလဲနော်အဲ့တော့ဒါကျွန်တော်တို့လူသားမျိုးနွယ်ဒီစင်ခုံမှုကိုဘယ်လိုဆက်ပြီးအောင်မြင်ကြော်လွှားမလဲဆိုတဲ့အရာတွေဖျားသခင်စလာတဲ့ဉာဏ်ပညာနဲ့နော်ကျွန်တော်ဒီစင်ခုံမှုကိုဒါရင်ဆိုင်မှုပေါ့လေနော်အဲ့တော့ဒါဟိုရှေ့တန်းနေရင်ဆိုင်တိုက်ပွဲဝင်နေတဲ့သူတွေအတွက်လည်းကျွန်တော်တို့ဆွတောင်းပေးရမယ်သူတို့မေတ္တာပို့ရမယ်ခက်ခဲနေတဲ့လူတွေအတွက်လည်းကျွန်တော်တို့ဆွတောင်းနော်သူဆွတောင်းရအောင်ဘာပဲကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်တို့လူဘဝတက်တာအေးချမ်းချမ်းတက်တာဆိုမရှိပါဘူးအမြဲတမ်းစင်ခုံမှုတွေတိုက်ပွဲတွေနဲ့
ပြည့်နေနေတယ်ဆိုတာတမိုင်းကြောင်းပြန်ကြည့်တွေ့ရပါတယ်အေးချမ်းချမ်းနေရတယ်ဆိုတော့မရှိပါဘူးဘာလို့ဆိုတော့ဒီစိန်ခေါ်မှုတွေတိုက်ပွဲတွေကလူသားမျိုးနွယ်ကိုပို့ပြီးရင့်ကျက်စေပါတယ်ပို့ပြီးသတ်မှစေပါတယ်ပို့ပြီးတော့တိုးတက်စေပါတယ်ပို့ပြီးတော့အဆင့်မြင့်သွားစေတယ်လို့လည်းနားလည်ရပါတယ်အဲ့တော့ခက်ခဲပြဿနာရင်ဆိုင်မှုစိန်ခေါ်မှုရှိတဲ့အခါမှာလူသားတွေကလည်းကြိုးစားပြီးတော့ဒါကိုကြော်လွှားဖို့ကြိုးစားအထုတ်ပြင်ဆင်တဲ့အခါကျနော်တစ်စိတ်တစ်စိတ်တိုးတက်လာတယ်ဆိုတာလည်းတွေ့ရတယ်ဒါကြောင့်မလို့ဒါဒီစိန်ခေါ်မှုတွေဆိုတာအလကားမဟုတ်ပါဘူးကိုရောကအကျိုးရှိမှုအတွက်နော်ပေးတယ်လို့ပေးတွေ့တယ်လို့ပဲကျွန်တော်နားလည်ပါတယ်တောင်းဒီ COVID-19 ကိုဒီကမ္ဘာလူသားမျိုးနွယ်တစ်ခုလုံးနေနဲ့ဒီကနေ့ဂိုလိယတ်နဲ့ဒါဝိရင်ဆိုင်လို့ရင်ဆိုင်နေရပါတယ်အဲ့တော့ဒါဖဖျားပေးတဲ့ခွန်အားဖဖျားပေးတဲ့ဉာဏ်ပညာဖဖျားပြတဲ့အရာနဲ့ကျွန်တော်ဒီအရာဒီစိန်ခေါ်တဲ့အရာကိုနော်ဖြစ်စည်းပလိုက်ဘူးသူ့ကိုချေမိုးပလိုက်ဘူးသူ့ကိုအောင်မြင်ကျော်လွှားနိုင်ဘူးဒါကျွန်တော်တို့ဒါပြင်ဆင်ရမယ်ဆိုဒီနေ့နားလည်ရပါတယ်နော်ဒါမောရှိကိုပြတယ်လို့ကျွန်တော်တို့ပြပါဒါဝိတ်ကိုဘာလုပ်အောင်လဲကိုပြောတယ်လို့ဒီနေ့ကိုကျွန်တော်တို့ပြောပါနော်ကြောက်ပြီးစိတ်ပြည့်ပြီးကျွန်တော်ဒီတိုင်းပုံနေလို့လေမဖြစ်ဘူးပေါ့နော်အဲ့တော့ဘာလို့လှုပ်ဆက်ရှိတာလဲဒါလှုပ်ရမယ့်အရာတွေလည်းရှိတာဟုတ်နော်ဒါကြောင့်မလို့ဒါချို့လဲသွားနေလာနေတာပဲလှုပ်နေရတာပါပဲနော်အဲ့တော့ကျွန်တော်တို့ဒါကဘာကြီးမှာလူတွေလဲဒါနော်သွားလာလှုပ်ရှားနေရတာပဲကုစိတ်ကြတယ်သိဆုံးကြနော်တဲ့တော့မျိုးမျိုးပဲဒါဒီလိုပဲတပိုင်းကြောင်းမှာတစ်စိတ်ပြီးတစ်ဆက်ဒီလိုပဲကြိုဖြတ်ခဲ့ရတာပါပဲနော်ဒီနေ့21ရာစုမှာလဲဒါတစ်ခါကဘာနဲ့ချီပြီးကြုံတွေ့ရတဲ့စိန်ခေါ်မှုပါပဲအဲ့လူသားမျိုးနွယ်တွေပေါ်မှာကိုရောတနာချင်းကြီးနာနဲ့ကိုရောမဆာချင်းနဲ့သူကိုရောပို့ဆောင်၍ကိုရောလိုရှိတဲ့အရာကိုရောပြောခြင်းနဲ့ message ပေးခြင်းတဲ့အရာကိုလည်းလူသားတွေနားလည်ဖို့အတွက်လည်းလက်တော်မှာအနံ့ပါတယ်။ဘာဖြစ်ရင်ဒီတစ်ဖက်ကကြည့်နေဒီအရာတွေကကျမ်းစာပြည့်စုံမှုနမိတ်လက္ခဏာပြည့်စုံမှုဖြစ်တယ်ဆိုတဲ့အပိုင်းနဲ့ရှိတဲ့အခါမှာဒါကနော်ချီဆောင်ခြင်းနဲ့အဆုံးသတ်မှာလားအဲ့ဒါဆိုရင်ကျွန်တော်တို့အသိတော်တွေမိသားစုတွေကိုအစဉ်သင့်ဖြစ်ဖို့ကိုရောပြင်ဆင်ပေးပါလို့ပဲဆုတောင်းပါတယ်။နော်ကျွန်တော်တို့ချစ်တဲ့သူတွေတယောက်မှမကြံခဲ့ဖို့အားလုံးလူဆုံးတက်ဆုံးနော်ဒါဖြစ်ရမယ့်အရာဆိုရင်လည်းပြည့်စုံပါမိကြောင်းကျွန်တော်တို့လက်တော်ထဲမှာဆက်ကပ်ပါတယ်။ဘာပြန်ကျွန်တော်မြန်မာပြည်တဆုတောင်းပါတယ်။အဲ့တော့ဒီကျွန်တော်တို့ကုသမှုတွေတည်ဆုံးမှုတွေကတော့ဒါပြောသလိုမလျော့သေးဘူးပေါ့နော်ဖြစ်နေတော့မယ်ပြန့်ပွားနေတော့မယ်တည်ဆုံးနေတော့မယ်ပေါ့နော်အဲ့ဒီယောဂ COVID-19 လည်းမာယာများပါတယ်တယောက်နဲ့တယောက်လည်းဖြစ်တာမတူပါအသက်ကြီးတိုင်းလည်းမသိဘူးယောဂခံရှိတိုင်းလည်းမသိဘူးနော်အသက်မကြီးဘူးယောဂခံမရှိဘူးသိရင်လည်းသိသွားတာပဲဆိုတော့နော်ခါလေးဇနီးမောင်နှံမကူခင်မိုးဖြစ်တဲ့ဇနီးက negative ဇနီးဖြစ်တဲ့ခင်မိုးက negative အားတခါလေးကြတော့တိတ်လုံးဖြစ်သွားပြန်ဆိုတော့ဘယ်လိုလေးလဲဒီယောဂပူကကူးကျင်တယ်ကူးရမကူးကျင်လည်းမကူးဆိုတော့ဘယ်လိုလဲအထဲမှာကူးတာပဲကိုခါစောနိုင်သွားလို့ပဲ negative ပြန်ထွက်တာလားစသဖြင့်ပေါ့တော်ကိုဒီကျမကြီးပညာရှင်တွေလည်းတော်ကိုအုံတော့စားပါတယ်ဒီသူ့ရဲ့မာယာများတဲ့ဟာကိုသူတို့လိုက်လေ့လာတာတော့ကုသတာတော်ခက်ပါနော်အဲ့တော့ဒီအရာကိုကျွန်တော်တို့ကြုံတွေ့နေရတာပေါ့လေနော်ဒါကြောင့်မလို့ဟလာဒီကိုရောမဆာခြင်းကိုရောပေးတဲ့ဉာဏ်ပညာနဲ့ပဲကျွန်တော်တို့ကဒီအရာကိုကြော်လွှားနိုင်မှုဖြစ်ပါတယ်အခုကလည်းကဘာကြီးအနေနဲ့လည်းတယောက်ကိုတယောက်လည်းမကူညီနိုင်ဘူးကြောက်ကိုတယောက်လည်းမဖေးမှဘာလို့ဆိုအားလုံးကကိုပြဿနာကိုဒုက္ခနဲ့ကိုဖြေရှင်းနေရအောင်အခုကာကွယ်ထိုးနိုင်မှုဆိုတော့တော်ခက်ပါပါအဲ့တော့ဒါဦးစားပေးရမယ့်ဟာတွေလည်းအမျိုးမျိုးရှိတဲ့အခါနော်တကယ်အခြေခံလူတန်းစားတွေစီဒီလိုမျိုးဆင်းရဲတဲ့ဖွံ့ဖြိုးဆဲနိုင်ငံတွေစီကိုကာကွယ်ဆေးရောက်ဖို့ဆိုတာကစောင့်ရမယ်နေ့ရက်ကာလကတော့ဘယ်လောက်များမလဲဆိုတာလည်းကျွန်တော်တို့တွက်ကြည့်ကြပါတယ်နော်အဲ့တော့ဒီကြားထဲမှာဖဖျားရဲ့မဆာခြင်းကာကွယ်ဆောက်ရှောက်ခြင်းကပို့ပြီးအရေးကြီးပါတယ်ကိုရပေးတဲ့ဉာဏ်ပညာနဲ့ကျွန်တော်တို့နော်လုပ်လို့ရတာအရာလေးပါရှိလဲ
အခုလဲလူတွေတတ်နိုင်တော့အားရှိအောင်စားနော်အားရှိအောင်စားတတ်နိုင်ဆုံးတော့နော်နှာခေါင်းစီးလက်စီးနော်ခက်ခေါ်ကွာနေလူတော်မသွားနဲ့အားရှိအောင်စားဆိုပြီးလူတွေလည်းကြိုတင်ပြင်ဆင်ကြပါလေနော်လုံနိုင်တော့လည်းလုံကြပါလေအဲ့တော့ကိုရိုပေးတဲ့ညပညာနဲ့ကိုရိုပြတဲ့အရာလေးတွေလည်းကျွန်တော်တို့နော်ဒါကိုအနိုင်ယူနိုင်ဖို့ပဲအရေးကြီးနေပါတယ်နော်ဒါကိုကျွန်တော်တို့ပြပါဘောရှိကိုတစ်ပင်လေးကိုပြရေထဲထည့်လိုက်ရေချိုသွားမယ်ဆိုလို့ကျွန်တော်တို့ဘယ်လိုလုပ်လို့ရမလဲဆိုတာကိုရိုကျွန်တော်တို့ပြဖို့ကျွန်တော်ဆုတောင်းပါတယ်ကိုလေးကိုရောကဟိုကြောက်ခဲလေးကိုပြလိုက်သလိုပေါ့ကျွန်တော်တို့လည်းကိုရောနော်ဘယ်လိုပြမလဲကျွန်တော်တို့ဒါကိုနိကိုဟာလည်းဘယ်လိုနော်ဖြည့်ရှင်းလို့ရဘာဆိုတော့ဒီနှစ်ပေါင်းများစွာတိုင်းနိုင်ငံတွေလူမျိုးနွယ်တွေကိုရည်ချမှုနဲ့ကိုတိုင်းစေဝါနဲ့ကိုနီကိုဟန်နဲ့ဒီလိုပဲကြော်ဖြတ်ရှင်တန်ပြီးတော့ကြံ့ခဲ့တာပါပဲနော်ဟိုးတောင်းတောင်ကြားမှာရှိတဲ့လူတွေလည်းသူတို့ဟန်နဲ့ဒီနေ့ထိသူတို့မျိုးမတုံးပါသူတို့နားလေသူတို့လောက်တာဒါလည်းကိုရိုပေးတဲ့ဉာဏ်ပညာပါပဲနော်အဲ့တော့ဒါလည်းဒီ COVID-19 ဆိုတာကိုအနိုင်ယူဖို့အတွက်လူတွေမထင်ထားတဲ့အရာတစ်ခုခုကနေပြီးတော့မှဒါကိုအနိုင်ယူဖို့အောင်မြင်နိုင်တယ်ဆိုလည်းဖြစ်သွားနိုင်တာပါပဲရေးကြည့်တော့ကိုရိုပြဖို့ပဲလိုတာကိုရိုပေးမယ်ဆိုရင်ဒီနည်းပညာလွယ်လွယ်လေးနဲ့လည်းရနိုင်ပါတယ်ဒါကြောင့်မို့လက်တော်ထဲမှာအနံ့ပါတယ်ဘာပြအဲ့တော့နိုင်ငံတော်အစိုးရမင်းဖြစ်တဲ့တော့သမ္မတကြီးတိုင်ပင်ခံပုဂ္ဂိုလ်ကြီးကာဝေးစီရုပ်တို့မှာစလွတ်တော်တောင်းရှိသူတွေပြည်တော်စုတိုင်းပြည်နယ်ဆိုရတွေအားလုံးဂျမိုင်ဝန်ကြီးဌာနဂျမိုင်ဝန်ထမ်းတွေနော်အဲ့ဒီအစေဝန်ထမ်းတွေသူနာပြုတွေဆရာဝန်တွေပရိုက်တာသမားတွေနော်ဝိုင်းဝန်းလုံခြုံရေးယူရတဲ့ပြည်သူရဲ့မိသားချက်ချင်းဤယမိယဖရိုင်မှုစေမှုခရိုင်မျိုးနဲ့အားလုံးပေါ့ကျမ်းမှာရှိဖို့နေထိုင်ကောင်းမှုယောဂကုသမခံရမှုစိတ်ဓာတ်မကြဖို့နော်ကိုပေးတဲ့ပြတဲ့ဉာဏ်ပညာကိုပေးတဲ့နီးဗျူဟာနဲ့ COVID-19 ကိုကြံ့ကြံ့ခံပြီးအောင်မြင်အောင်လူသားမျိုးနွယ်အနေနဲ့တွန်းလှန်နိုင်ဖို့ကိုရှင်မဆာပါလက်တော်မှာအနံ့ပါတယ်။ဘာပြထိုနည်းတူထိုလူနာများတဲ့စိတ်ဓာတ်မကြဘဲနဲ့သူတို့စားတဲ့အရာဘာပဲဖြစ်ဖြစ်ဆေးပဲဖြစ်ဖြစ်သူတို့စားပဲဖြစ်ဖြစ်စားရရသူတို့ခွန်အားဖြစ်စိတ်ဓာတ်ကြံ့ခိုင်ပြီးတော့မှနော်ဒီယောဂကိုတွန်းလှန်နိုင်ပြီးဆေးအောင်ပြန်ဆင်းနိုင်မှုပေါ့အထူးကြမ်းဆောင်မှာရှိသည်ဖြစ်စေယောဂပြင်းထန်သည်ဖြစ်စေယောဂလက္ခဏာမပြသည်ဖြစ်စေလေအလုံးစင်ပြေစေဖို့ဆူတောင်းလို့လော့ဒေါင်းကျနေတဲ့နေရာတွေမှာလည်းစင်ပြေဖို့အတွက်ဆူတောင်းသလိုအထူးတွေယောဂနဲ့ဆေးုံတက်နေရတဲ့နော်ကျန်တဲ့ဆေးုံတွေအားလုံးစိတ်ကြမ်းမိုင်းဆေးုံမှာအစပေါ့အဲ့မှာရှိတဲ့ကျမ်းမိုင်းဝန်ထမ်းတွေလူနာဆောင်မိသားစုတွေအားလုံးနော်ပြည်ပြင်ပလူနာဌာနမှာအစမွေးလူနာခွေးစေရမယ်သူအရေးပေါ်ဖြစ်တဲ့သူမှစအားလုံးခက်ခဲတော့ရှိမှာပဲဒါပေမဲ့ဒါတွေကိုအောင်မြင်ကျော်လွှားနိုင်မှုမာဇာစီဝါတွေစီုံသုံးပစ္စည်းတွေမပြတ်လတ်ဘူးလေကိုရှင်မာဇာပါသူနည်းတူမြန်မာပြည်တနိုင်ငံလုံးလဲအေးအေးချမ်းချမ်းရှိဖို့တဘာဝဘေးအန္တရာယ်မရှိဖို့ပဋိပက္ခတွေမရှိဖို့နော်ဒီမဲပြရမယ်ကာလာနီးတဲ့အတွက်တစ်ဖက်နဲ့တစ်ဖက်ပြိုင်ဆိုင်မှုတွေပြင်းထန်ပါတယ်အဲ့ဒီပဋိပက္ခတွေဖြစ်ကြတဲ့အခါနော်ဒီရိုက်ကြနေကြအသက်အန္တရာယ်တွေရှိတာတွေကျွန်တော်ကြားတဲ့အတွက်စိုးရင်ပါတယ်အေးချမ်းရှိဖို့လဲဆူတောင်းသလိုစာနာရေးကလေးတို့ကိုပစ္စည်းတွေလည်းမပြတ်လတ်ဘူးပေါ့နေရာအနှံ့နော်ရောက်ရှိနိုင်မှုအတွက်လဲကိုရှင်မဆာပါပြီးတော့ပြန်မဲ့သူတွေစောင့်နေရပါတယ်သူတို့ခလေးရောက်ဖို့သူတို့စိတ်ဓာတ်မကြဖို့သူတို့နေကောင်းဖို့သူတို့စောင့်နေအစဉ်ပြေစေဖို့သူတို့စာဝတ်စာတမ်းတွေမှာအစကိုရှင်မဆာပါကေစင်းလီခီးစင်းတွေလေမှုကြီးတွေလေမောင်လေးမဲတွေလေစိတ်ကဝန်ထမ်းတွေဒီကေစင်းလီအားလုံးအနေကင်းမှုနော်ဘေးမဲ့လုံချုံမှုလက်လိုတော့မှအနံ့ပါလေလုပ်ငန်းတွေတချို့ပြန်လေပတ်ပါတယ်လုပ်ငန်းတွေလေပတ်တဲ့အတွက်ဒီမှာကုသမှုတွေမရှိဘူးနော်လုပ်ငန်းတွေပုံမှန်တော့မဟုတ်သေးဘူးပေါ့လေတချို့တော့ပြန်လေပတ်ပါတယ်တချို့တော့လည်းအလုပ်တွေဆင်းနေရပါတယ်တာဝန်ရသွားပါတယ်သူတို့တွေအားလုံးဘေးကင်းဖို့ယောဂကုသမခံရဖို့အိမ်မှာကျန်ခဲ့မိသားစုတွေပြန်မှာဆိုတော့နော်အဲ့ဒါတွေသူတို့တွေအနေကင်းဖို့ဆူတောင်းပါတယ်ဖာဖျားအဲ့တော့ကျွန်တော်တေဗီတရဲ့ဒီနေ့ဗီဒီနေ့
နော်ဒီ COVID-19 ရဲ့စိန်ခေါ်မှုကိုကြောက်ပြီးဟာလာစိတ်ပြတ်စွာနဲ့ဒါကြော်ဖြတ်နေရတဲ့သဘောလေးဖြစ်တယ်နော်အဲ့တော့သူခါလိုက်လို့သွားလာတာလည်းမရှိဘူးပေါ့လေအဲ့တော့ကလေးလည်းပညာရေးကသူတို့ online မှာပဲပြန်သွားရတာပေါ့နော်ချို့လဲဒါအလုပ်ကနေစင်မပြေကြဘူးပေါ့အဲ့တော့စာဝန်ကြီးတွေစင်ပြေဖို့ဆူတောင်းပါတယ်အဲ့တော့ဒီနေ့ကာလတွေကိုကြော်ဖြတ်တဲ့အခါမှာလည်းမိသားစုတွေအတူတော့စိတ်တမကြပဲနဲ့တော့စိတ်မပြည့်ပဲနဲ့မကြောက်ပဲနဲ့တော့မကြောက်ပဲဆိုတာလည်းဗျံပဒါနေတာပြောတာမဟုတ်ပါဘူးစနစ်တကျလှုပ်ဆက်ရှိတာလို့အောင်ပါပေါ့နော်အဲ့တော့ဒါဒီစိတ်ခေါ်မှုကိုနော်ကျွန်တော်ဒါဒီမိသားစုဒါချစ်ချစ်ခင်ခင်နဲ့တည်ပြီးတဲ့ဒါကြော်လွှမ်းနိုင်မှုကိုစိတ်တက်ခွန်အားဝိညာဉ်ခွန်အားဘုခန္ဓာကျမ်းမာခြင်းနဲ့တူပြီးပို့ဆောင်ပါမိချောင်းတော့ယင်းဤဒါယင်းဤညတာလည်းကျွန်တော်ဖြတ်သန်းတဲ့အခါဆိုရင်ပူပန်ခြင်းမရှိပဲဒါနော်တရားလုံးနေချိုက်စွာအိပ်ပျော်သောခွင့်လေးတူမနေ့မနေ့မှာကျမ်းမာဝမ်းမြောက်စွာနှုတ်ထား၍နော်ထူးခြားတဲ့ဝမ်းမြောက်ပွဲတည်နဲ့ပြောင်းလဲမှုအကြီးကြီးတစ်ခုဖြစ်ကိုဖြစ်လာမယ်ဆိုတော့မလျှော့ရဇွဲယုံကြည်မျှော်လင့်လေနော်ကိုရှင်မစားမိအကြောင်းလက်တော်ဓမ္မစက္ကန့်အနန္တအခါဒါဖက်သူတို့ကောင်းကြီးပြီးတော့ဆောင်မကြည့်ရှိတော်စေသောဒါဖက်သူတို့နဲ့မျက်နှာလေးကိုလှူ၍ဒီယုနာကျေးဇူးပြုတော်ပါစေသောဒါဖက်သူတို့မျိုးကြည့်ပြီးချမ်းသာပြီးတော်ပါစေသောခမည်းတော်ဘုရားချစ်ခြင်းမြတ်သားရှုခရစ်တော်ကျေးဇူးတော်လူချင်မြင်ညီသက်ချင်းနှစ်သိမ့်မှုတွေတရှင်တော်ဖျား၏မိသားဖွဲ့၍တက်ကိုဖြစ်စီတတ်သောဘေးဥပါကိုမင်းတန်ဒီကုဆက်ချင်းရှိသည်မှာကင်းလို့၍နေ့စဉ်အသက်တာမှာနော်ကြောက်စိန်ခုံမှုကြောက်ရင်ဆိုရင်စိတ်ပြချင်းမရှိဘဲနဲ့ဝမ်းပြုံးညီသက်လေဝါသောစားရ၍ကျမ်းမာစွာဖြစ်ကြော်ဖြတ်တဲ့ကောင်းကြီးမင်္ဂလာသည်တော့ဘတော့ခံယူလဲရှိတော်သားမီအရောက်စီနေတူနေရာတိုင်းမှာရှိတော်သူရောက်စီပုံမှာခုချိန်မှာစာဝိတ္တပံတာပြီးကျွယ်ဝစွာတည်ရှိပါစေသောအာမင်ကဲအားလုံးကျေးဇူးတင်ပါတယ် see you tomorrow